ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Tomorrow at 5 နဲ့ Chairman Channel မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာတော့စိုင်းရင်ဆရာမောင်နှင်းစွေရေးသားချတဲ့လူဝဲနဂါခုနှစ်ဖို့စရဝတ္ထုကိုဆက်ပြီးတင်ဆက်ပေးမှာဖြစ်ပါရစေ။သူ့နာမည်ကတော့စူစင်ချင်း။သူကတော့ကျွန်ုပ်ထံကနေထက်ပြေးလွတ်မြောက်သွားတဲ့မင်းစီပါ။သူကတော့ဂရုဆရာကြီးခြုံကိုင်းဖြစ်ပါတဲ့အရှင်သခင်ကြီး။လူထွားကြီးတူကအစဉ်ခံလိုက်လို့နေစာကြီးဟာစူစူကြီးတို့သုံးဦးကိုဝိဝဲပြီးကြည့်ရှုလိုက်ကြည့်။မင်းစီရဲ့မျက်နှာကိုစူစူဆက်ဆက်အကဲခန့်လိုက်ပြီးဒီမိန်လေးကဘာကိစ္စရောက်လာရပြန်တာလဲ။ကျမစီကနေစာကြီးရှူချတဲ့ပစ္စည်းကိုပြန်လိုချင်လို့လာခဲ့တာပါ။မင်းစီကရဲဝန်စွာနဲ့ပြောလိုက်လေပါတယ်။နေစာကြီးကမျက်မှောက်ကျုပ်လိုက်ပြီးစူစူကြီးကိုစူစူဆက်ဆက်နဲ့ကြည့်လိုက်ပြန်ပါတယ်။မောင်ရင်ကဘာတူလဲ။ကျွန်တော်နာမည်ကစူစူချင်းပါ။မဟာအေဂရီရဲ့သူရှူဖြစ်ပါလေဗျ။ဩဟုတ်လား။ထိုင်ပါထိုင်ပါ။ဒီကလပ်ထိုင်မှာနေရယူပါ။မဟာအေဂရီသူရှူဆိုတဲ့စကားကြောင့်နေစားကြီးအမူအရာရုပ်ကြီးပြောင်းလဲသွားတယ်။စူစူကြီးကိုအတိမတ်ပြည့်တဲ့အားဖြင့်အဝတ်ကြီးပွန်စွာဆက်ဆံပြောဆိုလိုက်တယ်။စူစူကြီးဟာနေစားကြီးရဲ့ရှစ်တက်တက်ကကလပ်ထိုင်မှာဝင်ထိုင်လိုက်တယ်။သူ့ရဲ့ဘဲဘက်ဘေးမှာမင်းစီထိုင်ပါတယ်။ကြီးကရုသမားကိုတနည်းအောင်ခေါ်သွားသူကိုကကောက်မုံမုံပြည့်စုထားလိုက်။နေစာကြီးကပြောလိုက်တော့လူထွားကြီးတူကဂရိုဆရာကြီးခြုံကိုက်ကိုအခန်းထဲကနေခေါ်သွားပါတယ်။နေစာကြီးကစူစူကြီးကိုပြောလိုက်တယ်။ရွှေနံကျင်းတက်မှုလေးဖြစ်ကြောင်းကျွန်ုပ်ကိုအထောက်ထားပြပါ။စူစူကြီးကအင်ဂျီကကြဲသီးတွေကိုဖြုတ်၍ရေအောင်ကြဲကိုပြလိုက်ပါတယ်။ရေအောင်ပေါ်မှာဆေးမေကြောင်အနီရောင်နဲ့ထိုးချတဲ့ရုပ်ဘူတပုတ်ကိုတွေ့လိုက်ပါတယ်။ဒါနဲ့လက်ဟုတ်နေဟန်တစိ့ပေါ်မှာသိငဲတကောင်နှာနေပုံရှိပါသည်မဟာအီဂရစ်တရှုဆိုပြီးရေးသားချတဲ့စာတန်းကိုလည်းတွေ့ရပါတယ်မောင်ရဘယ်မြို့မှာနေရလဲဟွမ်ဖူဒီစကဝက်မှာအရေးကြီးဆုံးဖြစ်ပါသည်နေစာကြီးဟာစူစူကြီးအားမဟာအီဂရစ်ရဲ့တရှုဟုတ်မှန်ကြောင်းအတိအမှတ်ပြုတ်လိုက်တယ်လာရေးကိစ္စကိုမိတ်ချပါတမူလေးစူစူကြီးကသူ့ရဲ့ဘေးမှာတီကြီးစွာထိုင်နေတဲ့မင်းစီကိုငင်းငော့ရင်းနဲ့ပြလိုက်ပါတယ်သူနာမည်ကမင်းစီလို့ခေါ်ပါတယ်နေစာကြီး။နေစာကြီးကကောင်းညိတ်တယ်။သူဟာမဟာအီဂရီရဲ့တရှုမဲတူဖြစ်ပါတယ်ဗျ။ဒီတကြိမ်လဲနေစာကြီးဟာကောင်းညိတ်ပြီးအတိအမှတ်ပြုပါတယ်။စူစူကြီးကဆက်ပြီးပြောလိုက်တယ်။သူဟာချန်စားမျိုးလျှို့ဝှက်ဆွေးနွေးပွဲမှာပါဝင်ခဲ့တဲ့နဂါကြီးခုနှစ်ကောင်ရဲ့ရုပ်တုကိုဝန်ပလွေဖြူခိုင်းချုပ်စီကနေခိုးယူလာနိုင်ခဲ့ပါတယ်။နေစာကြီးကစူစူကြီးကိုသာစူစူဆက်ဆိုင်ကြည့်နေပါတယ်။သူရလာတဲ့အဲ့ဒီရုပ်တုကိုနေစာကြီးကယူချတယ်လို့မင်းစီကပြောပြပါတယ်။ဟုတ်ပါတလားနေစာကြီး။မှန်ပါတယ်။ဒီမိန်ကလေးစီကနေရုပ်ထုကိုကြောက်ယူချတယ်။အခုလာရင်ကိစ္စကိုပြောပါကြမို့လေ။အဲ့ဒီရုပ်ထုကိုကျွန်တော်ပြန်လိုချင်တယ်။ဒီရုပ်ထုဟာတိုင်းပြည်အတွက်အင်မတန်အရေးကြီးပါတယ်။တိုင်းပြည်အတွက်အရေးကြီးတာမှန်ပေမဲ့ဒီရုပ်ထုဟာချန်စာဆွေးနွေးပွဲမှာပါဝင်ခဲ့တဲ့တကယ့်နဂါကြီးတွေမပါဝင်ဘူးလို့ယူဆရတယ်။ဘာကြောက်ပါလဲနေစာကြီး။အဲ့ဒီမှာဆွေးနွေးပွဲမှာပေါ့နော်ကျုပ်မပါဝင်ခဲ့ဘူးဒါပေမဲ့အဲ့ဒီရုပ်ထုထဲမှာတော့ကျုပ်မျက်နှာပါနေတာဒါဟာအကျန်သမားသူကဖန်တီးလှုပ်လိုက်တဲ့ထောက်ချောက်တစ်ခုပဲဘလို့ထောက်ချောက်လဲဗျကျုပ်ကိုမလွတ်လာတဲ့တူတူဦးဦးဘို့အီဂရစ်နဲ့ကျုပ်ရဲ့ချားမှာအထင်လွဲအောင်သွေးကွဲအောင်လှုပ်လိုက်တာပေါ့အကယ်၍ဘို့အီဂရစ်ဟာဒီရုပ်ထုကိုသာတွေ့တွေ့ရင်ကျုပ်ပေါ်မှာသစ္စာဖောက်မှုကြီးအဖြစ်ယူဆသွားလိမ့်မယ်ဒါကြောင့်ကျုပ်ဟာဒီရုပ်ထုကိုဒီကလေးမလက်ထဲကနေကစ်ကြသိမ့်စီချလိုက်ရတာပါပဲမင်းစီကနေစာကြီးကိုစူးစူးဆက်ဆက်အကဲခတ်တယ်ညိတ်သက်စွာနဲ့ခြိုင်နေတယ်နေစာကြီးကပြောလိုက်ပြန်ပါတယ်စစောတက်မှုလေးတို့မြင်လိုက်တဲ့မျက်နှာဖုံးလေးလေးဦးဟာချန်စာဆွေးနွေးပွဲမှာပါဝင်ခဲ့တဲ့နဂါလေးကောင်ပါပဲသူတို့ကကျုပ်ကိုသူတို့အဖွဲ့မှာတကယ်ပါဝင်ဖို့လာပြောမှဖိတ်ခေါ်ကြတယ်ကျုပ်တို့ကသူတို့ရဲ့ဖိတ်ခေါ်မှုကိုစန့်ကျင်လိုက်တယ်ဟုတ်ကဲ့သူတို့ကနေစာကြီးကိုပြောတဲ့စကားတွေနေစာကြီးကသူတို့ကိုပြန်လဲပြောမှမိတ်ချလိုက်တဲ့စကားတွေကိုကျွန်တော်ကြားလိုက်ရပါတယ်စူစူကြီးကျမတို့လိုင်းကိစ္စကိုသာဆွေးနွေးပါမင်းစီကဝင်ရောက်ပြောမှတတိပေးလိုက်တော့စူစူကြီးဟာကောင်းညိတ်ပါတယ်တကားခုနှစ်ကောင်ရုတ်ထုပေးပါနေစာကြီးရှာပါတယ်ပေးမှာပါဒါပေမဲ့တက်မှုလေးတို့စကားတစ်ခွန်းလောက်တူတင်ပြောမှမိတ်ချရခန့်ချမှာတယ်မိတ်ချပါနေစာကြီးနဂါခုနှစ်ကောင်ရုပ်တုကိုတွေ့သွားတဲ့အခါမှာအီဂရစ်မင်းမြတ်နဲ့မေသားချံကိုကျုပ်ပေါ်မှာမယုံသင်္ကန်းစိတ်တွေထားရှိလာမှအမှန်ပဲတက်မူလီကကျုပ်အတွက်
အနှင်းငယ်လာကိုကာကွယ်ပြောဆိုပေးစီချင်ပါတယ်။အမေတရားကိုဖုံးကွယ်ထားလို့မရပါဘူးနေစာကြီး။ဒီတက်တော့မစိုးရိမ်ပါနဲ့။နေစာကြီးဟောင်းစုစုကြီးနဲ့မင်းစီကိုအခန်းကြီးကနေခေါ်ထုတ်သွားပါတယ်။နေစာကြီးတွေရဲ့အဆောက်အအုံများစွာလိုက်ပါလာပါတယ်။လက်ထက်သင်္ဘောကြီးဖြစ်ပါတယ်။ကြောင်လီလီကကြီးရဲ့အောက်ထက်ကိုဆင်းလာကြတယ်။စီရီရွယ်ချက်ဖြင့်အထူးစီမံဆောင်ရွက်ထားတဲ့ရွှေသင်္ဘောကြီးလည်းဖြစ်ပါတယ်။ရေပေါ်ရဲတိုက်ကြီးတစ်ခုလိုပဲအလွန်ကိုခိုင်ခက်လှုပ်ချုံမှုရှိလာပါတယ်။စူစူကြီးဟာလမ်းလျှောက်နေတဲ့နေရာမှာတွေ့မြင်ရသမျှကိုစူစမ်းမှတ်သားပြီးလိုက်ပါလာရတဲ့ဥကောင်းထဲမှာအတွေ့တစ်ခုဝင်ရောက်လာပါတယ်။မင်းသမီးလေးတိုက်မေလီဖြစ်ပါတယ်။သူမကိုမတွေ့ရအောင်။ဒီတင်မောပေါ်မှာရှိတာလား။တနေရရကိုခီးချက်သွားတာလား။တိုက်မေလီ။ဒါမှမဟုတ်ရင်တော့ပင်နိုင်စံ။နိုင်ငံသားသားအဖိုးအိုပျော်ဝဲစားယုံကိုတက်ချက်ဝတ်မြင်းစီသမားများရောက်လာတဲ့ပုံသူတို့အဖွဲ့နဲ့ဝန်ပလွေအဖွဲ့တိုက်ခိုက်နေကြတဲ့ပုံတက်ချက်ဝတ်မိတ်မချော်လေးကိုင်ဆွဲခဲ့တဲ့ထူဆန်းလာတဲ့လက်နဲ့ကြီးစတာတွေကိုပြန်လဲပြောမှမြင်အောင်နေမိပါတယ်စူစူကြီးဟာမိမိဖြတ်တန်းလာရတဲ့ဇင်းကြံလန်းဘေးဝဲရတွေကိုအကဲခတ်ကြည့်ရင်လိုက်ပါလာခဲ့တယ်အိတ်ခန်းငယ်များစွာကိုလည်းတွေ့ရတယ်လာပေါင်းများစွာသောသင်္ဘောသားများကိုတန်လန်းလုံးဖြတ်တန်းလာခဲ့ရတယ်တနေရာတို့အရောက်မှာရှေ့ဆောင်နေသွားနေတဲ့နေစားကြီးဟာရက်လိုက်တယ်အရှိမခိုင်ခန့်ထူထဲလာတဲ့တကားကြီးတစ်ချက်ကာစီချတာကိုလည်းတွေ့လိုက်တယ်နေစားကြီးကနေရံကခလုတ်တစ်ခုကိုနှိမ့်လိုက်ပြီးတကားကြီးရဲ့ဘေးဝဲရာမှာရှိတဲ့ကျမ်းပြေကအပေါက်နှစ်ပေါက်ပွင့်သွားပါတယ်တန်ချက်ဝန်းနှစ်ယောက်ခုံထွက်လာပြီးတော့နေစားကြီးကိုတွေးချောက်ပြီးအယုတ်အီပေးလိုက်ကြတယ်သူတို့ရဲ့ကြောပြင်ပေါ်မှာအလွန်ကြီးမားတဲ့ပစိကြီးများကိုလွှဲပိုးထားကြပါတယ်တကားကြီးကိုအဝေးနေရာကနေထိန်ချုပ်ထားပုံရတယ်။တကားကြီးပွင့်သွားတော့တန်ချက်ဝတ်နူကရှေးဥစွာအခန်းထဲကိုခုံဝင်လိုက်ပါတယ်။အခန်းထဲမှာစူညံကျဲလောင်နဲ့အတန်ပလက်ကြီးတွေပေါ်ချက်လာတယ်။ကြောင်ပဲ့ဖွဲလိလိဆက်ရဲနေရာတွေတင်ဆင်ချတာပဲဖြစ်ပါတယ်။ဂျားဆက်လန်ဆက်ကြီးတွေဖြစ်တယ်။လွှာသွားဝိုင်းတရန်လက်နေကြီးတွေကလည်းစက်သိန်းချတဲ့ဖွဲလဲပက်လှုပ်ရှားနေပါတယ်။အဲအဖွဲကောင်းလာတဲ့အဲ့ဒီအန်နီရဲ့ကိုစူစူကြီးငေးကြည့်နေမိတဲ့ခိုက်မှာအန်အောဖွယ်ကောင်းလာတဲ့ရန်ရကြီးကိုစူစူကြီးငေးကြည့်နေမိခိုက်မှာရန်ရကြီးဟာရုတ်တရက်ရက်တက်သွားပါတယ်ရန်ရကြီးရဲ့အလဲမှာအနီရောက်တစ်သားကြီးတစ်လုံးရှိတယ်အဲ့ဒီနေရာကိုရောက်တဲ့အချိန်အစိမ့်ရောက်ကောစောကြီးတစ်ချက်ခင်ချတယ်နေစာကြီးဥဆောင်ပြီးတစ်သားနီးကြီးရှိရာကိုကြီးကက်သွားပါတယ်နေစာကြီးကတန်ချက်ဝတ်တူကိုတစ်သားကြီးကိုဖွင့်ပေးဖို့အမိတ်ပြီးတယ်တစ်သားကြီးပွင့်သွားတယ်နေစာကြီးကငကားခုနှစ်ကောင်ကိုတစ်သားတွေကနေယူလိုက်တယ်။စူစူကြီးကလွန်စွာစိတ်ဝင်စားစွာနဲ့လမ်းပြောင်းမကြည့်လိုက်တယ်။ဂျာဟာကျမရုပ်တူမဟုတ်ဘူး။စူစူရှာရှာအတန်ကလေးပေါ်ထွက်လာတယ်။နေစာကြီးကမင်းစီကိုခက်ထန်တင်းမာတဲ့မျက်နှာသားကြီးဖြင့်ကြည့်လိုက်တယ်။ဘာဖြစ်လို့ဒီရုပ်တူမဟုတ်ရမှာလဲ။အင်မတန်လှုပ်ချုံတဲ့နေရာမှာခြားတဲ့ဥစ္စာပဲ။ခဏပေးစမ်း။ကျမတည်တည်ချာချာကြည့်မယ်။မင်းစီကနေစာကြီးရဲ့လက်ထဲကရုပ်တူကိုရဲ့တင်တက်လက်စွာနဲ့ဆွဲယူလိုက်ပါတယ်။ဒီမှာကြည့်။အရင်နှောင်းကဒီနေရာမှာနေရှာဝေနေစားကြီးထိုင်နေတယ်။အခုဒီနေရာမှာနေရှာဝေနေစားကြီးရဲ့မျက်နှာမဟုတ်ပြန်။ဟမ်?ဒါဘလို့ဖြစ်သွားတဲ့သဘောလဲ။နေစားကြီးကထိတ်လန့်အံ့ဩစွာဖြင့်ရေရွတ်လိုက်ပါတယ်။မှန်ပါတယ်။မင်းစီပြောနေမှာမှန်တယ်။ပထမငကားကြီးရဲ့ကလထိုင်မှာထိုင်နေတဲ့သူမှာနေရှာဝေနေစားကြီးမဟုတ်တော့တခြားတယောက်ဖြစ်နေတယ်။မင်းစီဟာနေစားကြီးရဲ့မျက်နှာကိုစူးစူးဆက်ဆက်ကြည့်ပြီးပြောလိုက်တယ်။ဒီရုပ်တုဟာကျမရုပ်တုအဟောင်းကိုပြန်လဲပြုတ်ပြင်ချတာဖြစ်မယ်။မင်းစားကြီးကအလွန်ပဲစိတ်လှုပ်ရှားတဲ့ပုံစံနဲ့မင်းစီကိုမေးလိုက်ပါတယ်။ပစ္စည်းကိုချားတဲ့နေရာမှာအလွန်လှုပ်ချုံနေအပြင်လူတွေမလာနိုင်။အပြင်လူဝင်မလာနိုင်ဆိုတော့မိန်းကလေးကသူ့ကိုမတင်ကောင်းဘူးဆိုတော့ဟုတ်လား။အဲ့လိုယူဆရုံကလွယ်လို့တခြားဘာမှမရှိပါဘူး။မင်းစီကပြက်သားစွာနဲ့ပြောလိုက်တယ်။နေစားကြီးကဦးကောင်းကိုစိတ်ပြက်စွာခါရင်တစုံတယောက်ဟာဒီခန်းကိုဝင်လာရုပ်တုအဟောင်းကိုခိုးယူဒီရုပ်တုအစ်စ်ကိုခြားရိတ်ခဲ့တာမဖြစ်နိုင်ဘူးလားမင်းစီကလှပတဲ့နှခမ်းလေးကိုမှဲ့ရွက်လိုက်ပြီးစိတ်ရဲနေရတွေတက်ဆင်ထားတဲ့ဒီခန်းကိုအပြင်လူဝင်လာနိုင်နေစရာအံ့ဩစရာပါပဲရှင့်ဘယ်နဲ့လဲစုမချုံဒီခန်းထဲကိုဘယ်လိုလူစားမျိုးဝင်လာနိုင်နေစရာစဉ်းစားကြည့်ကြစမ်းနေစားမှုကြီးရဲ့တက်မှုလေးစုမချုံကသူ့ထင်မြင်ချက်ကိုပြောပြပါတယ်ဘလောက်စင်မြတ်နဲ့တိုင်းပညာရှင်ဖြစ်ဖြစ်ဒီခန်းထဲကိုဝင်မလာနိုင်ပါဘူးအရှင်သခင်ကြီးဝင်လာတဲ့သူဟာအယုတ်တခြားအသားတခြားဖြစ်သွားရမှာပါပဲ
ကျွန်တော်မျိုးယူဆထားတာတော့ဘလို့ယူဆရလဲအထက်ဟာမူလပစ္စည်းပြောက်သွားပြီးပစ္စည်းအသစ်ခြေောက်ရောက်လာတယ်ဆိုတာအပြစ်လူဟာဒီအခန်းထဲဝင်လာတယ်ဆိုတာထင်ရှားပါတယ်အဲ့လိုဝင်လာနိုင်ဖို့အတွက်ဆယ်ရည်နှစ်ရတွေရက်တက်ပြီးမှဖြစ်မှာပါတက်မူလေးစုမချုံကပြောလိုက်တဲ့အတွက်နေစာကြီးရဲ့မျက်လုံးများကစူးရှဝင်လက်သွားပါတယ်နေစာကြီးကသူ့ရဲ့ရှစ်မှာမတည့်ရက်နေကြတဲ့တန်ချက်ဝတ်နှစ်ယောက်တည်းကအကဲခတ်လိုက်တယ်ဘယ်နဲ့လဲဟိဒီရက်ပိုင်းအတော်တည်းမှာရန်ရဆက်ကြီးရက်တက်သွားခဲ့ဖူးသလားတန်ချက်ဝတ်သူကနေစာကြီးရဲ့ရှစ်မှာဒူးတုပ်ရီထိုင်လိုက်ပြီးမလှပါရှင်တခင်တက်ရင်လဲသိပါမယ်ထိုင်ရင်လဲရှင်ရပါမယ်လွန်ခဲ့တဲ့3ရက်ကညတကောင်ရဲ့အချင်းလောက်မှာဒီရန်ရကြီးဟာခစ်တက်ရက်တက်ခဲ့ဖူးပါတယ်ဟေးဒီလိုဖြစ်ဖူးရဲ့တာနဲ့ဒီကိစ္စငါ့ကိုဘာဖြစ်လို့မပြောတာလဲရက်တက်သွားတဲ့ချိန်ဟာစက္ကန့်အနည်းငယ်များသာကြာပါတယ်။ဒါကြောင့်တိုက်ပြောင်းမအေးမကြည့်ဘူးပြီးတော့ကျွန်တော်တို့နေစာကြီးကိုအကြောင်းမကြားမိတာပါဗျ။နေစာကြီးရဲ့မျက်နှာကဒေါသကြောင့်ညင်မြန်သွားစီခဲ့ပါတယ်။တမူလေးစုမချုံကပြောပါတယ်။ဒါဆိုရင်တော့ဒီခန်းကိုစောက်တဲ့လူတွေတောင်းဝပြက်ခဲ့မှုဖြစ်ပါတယ်နေစာကြီး။သူတို့ကိုပြပြချက်ချက်အေးယူတက်ပါတယ်။မနဲ့ဂျာဟာခွင့်မလွတ်နိုင်တဲ့တောင်းဝပြက်ခွက်မှုကြီးပဲ။ကဲအခန်းဆောင်နဲ့အကုံလုံးကိုဖမ်းချုပ်ထားလိုက်။နေစာကြီးကအမိတ်ပေးလိုက်ရာတမူလေးစုမချုံဟာရန်ရဆောင်တန်ချက်ဝတ်အမှုတန်းစေဦးကိုဖမ်းဆီးချုပ်နောက်ပြီးခေါ်သွားလေပါတယ်။နေစာကြီးကတတနီကြီးရှီယာကိုချီကပ်သွားပြီးတေချာစစ်စေးကြည့်ရှုလိုက်တယ်။အထဲမှာစာတစောင်းကိုတွေ့ရပါတယ်။ဇာကာရောနေရှာဝေးနေစာကြီးဗျ။တဲ့ရဲ့သမီးတော်ပင်နိုင်စာတိုက်မီလီကိုကျွန်ုပ်တို့ခစ်တယာယီခေါ်ယူတင်းတင်းထားပါတယ်။ပင်တိုင်ဆန်းကန်ကြမ္မာမှာအတင်ရဆုံးဖြတ်ချက်အပေါ်မှူတည်နေလိမ့်မယ်ဖြစ်ပါတယ်။ကျွန်ုပ်နဲ့တွေ့ရတဲ့အတွက်ဝူဇူးနန်မိစ္ဆာတောင်ချာမှသွေးနီရောက်ကမ်ပါရံကိုအမြန်ဆုံးလာစေလိုပါတယ်။နေစာကြီးနဲ့သူအဆောင့်အကျက်ရဲမဲ30တာလင်ခေါ်လာခွင့်ရှိတယ်။အကယ်၍လူပိုများလာမည်ဆိုပါကတင်းသည်ကျွန်ုပ်အားတွေ့ခွင့်လုံးဝရလိမ့်မည်မဟုတ်ကြောင်းသိစေလိုပါတယ်။မချေမိသူမှတန်ချက်အင်ဂျီဝတ်မလာရ။ရှီဝန်တီစာကဖတ်ရှုပ်ပြရတဲ့တပြိုင်နဲ့နေစာကြီးရဲ့မျက်နှာကြီးဟာအိုမင်းရှုပ်ထွက်သွားရလေပါတော့တယ်။ဂိုင်စုစုကြီးကျုပ်ချင်းနေမကောင်းလောက်။တမီးတော်ကိစ္စကျုပ်တို့အပူရပြင်းဆောင်ရွက်မှဖြစ်မှာ။နေစာကြီးဟာသူ့ရဲ့တမီးတော်အတွက်အလွန်မင်းစိုးရိမ်ပူပန်နေပါလေ။စုစုကြီးကရှင့်ဝတီဆိုတာဘာတူလဲ။မတိရဟန်ပြုတ်ပြီးမေးလိုက်တာဖြစ်ပါတယ်။နေစာကြီးကပြန်မေးပါတယ်။သူဟာငကားကြီးခုနှစ်ကောင်ရဲ့ကြီးကဲပဲ။ဆန်စာလွယ်ဝဲဆွေးနွေးပွဲကရွေချက်တွေအောင်မြင်တဲ့အခါရှီဝန်တီဟာငကားပလင်ပေါ်မှာအီဂရစ်အဖြစ်စူးစမ်းလိုက်မယ်။သူကဘာဖြစ်လို့နေစာကြီးရဲ့တမီးတော်ကိုဖမ်းထားလိုက်တာလဲ။ရှီဝန်တီဟာသူ့ရဲ့လှုပ်ရှားမှုတွေအောင်မြင်တဲ့အခါကျုပ်ရဲ့တမီးတော်ကိုမိဖုရားမြောက်မယ်လို့ကျုပ်စီကိုစာချုပ်လာပို့ဖူးပါတယ်။နောက်ပြောမှသူ့ရဲ့လှုပ်ရှားမှုတွေထဲမှာကျုပ်အနေနဲ့တက်တက်ကြွကြွပါဝင်လာအောင်ကျုပ်ကိုအကြက်ခံဖို့အတွက်တမီးတော်ကိုအခုလိုဖမ်းထားလိုက်တာလဲဖြစ်နိုင်တယ်။ရှီဝန်တီကိုနေစာကြီးတွေ့ဖူးတလားချွင်းချင်းမြို့မှာချုပ်တို့ရဲ့တင်မောကြီးစိုက်ကန့်ချာချုပ်ကညချမ်းအချိန်တခုမှာအဲ့တဲ့တယောက်ကိုလာတွေ့ဖူးပါတယ်သူမျက်နှာပေါ်မှာမျက်နှာဖုံးအောက်ထားတယ်အလွန်နှုတ်ပြိုတဲ့လူငယ်တယောက်ပဲညကြီးအချိန်မတော်ရောက်လာတဲ့သူကိုကျုပ်လူတွေကဝိုင်းဖမ်းပေးပဲကျုပ်လူအချို့သားကြဆောင်သွားပြီးသူ့ကိုဖမ်းလို့မရသူ့ရဲ့တိုင်းပညာဟာအလွန်အဆင့်မြင့်နေဟုတ်ကဲ့အချင်းချုပ်ပြောမယ်ဆိုလို့ရှိရင်သူဟာတင်မောပေါ်မှာကျုံနဲ့လာတွေ့တာပဲ။တကားကြီးခုနှစ်ကောင်လှုပ်ရှားမှုမှာကျုပ်ပါဝင်လာဖို့လာပြောမှဆွေးနွေးတာဆိုတော့ကျုပ်ကသူ့ရဲ့ဆွေးနွေးချက်တွေကိုလက်မခံဘဲပယ်ချလိုက်တယ်။အခုသူဟာကျုပ်ရဲ့ဒုတိယကျင်းတင်းတင်းကျပ်ကျပ်အကြံခံဖို့အတွက်ကျုပ်ရဲ့သမီးတော်ကိုဖမ်းချတယ်။နေစာကြီးရဲ့မျက်နှာဟာအိုမင်းရင်ရောနေလေပါတော့တယ်။မက်ဆီကအံသွားလေးကိုချိန်ပြီးညိတ်သက်စွာရက်နေလေပါတယ်။ဂျီမာဆူဆူကြီးဟုတ်ကဲ့မိတ်ရှိပါနေစာကြီး။၎င်းကုနကောင်ရုပ်တုချင်းမှာကျုံမျက်နှာပါဝင်နေတဲ့အတွက်မင်းသားချန်ရဲ့ဘိုးဌာနချုပ်ကကျုပ်ကိုပွတ်ပွတ်လင်းလင်းဆွေးနွေးဆက်မှာစုစုကြည့်။နေစာကြီးယူဆတဲ့အချိန်မှန်ပါတယ်။ကောင်းပြီဒီလိုမတင်ကဖြစ်နေမှုအတွက်ကျုပ်ကိုယ်တိုင်နေပြီးတော့ကိုလိုက်လာပြီးမင်းသားချန်ကိုဖြည့်ရှင်းပါမယ်။ဟုတ်ကဲ့အလွတ်တက်မြတ်တဲ့အစီအစဉ်မှာပဲနေစာကြီး။အခုတမီးတော်ကိစ္စစီစဉ်ရအောင်ရှစ်ဝန်တီစီကိုတွားဖို့အတွက်ဆုံးဖြတ်ပြီလား။မတော်လို့မဖြစ်ဘူးတမီးတော်ကိုအဆုံးရှုံးမခံနိုင်ကျုပ်တမီးတော်ကိုအမြန်ဆုံးတွားကင်ရမယ်ဒီလိုကဲတင်ဖို့အတွက်မောင်တို့ကလည်းကျုပ်ကိုကူညီပေးစေချင်တယ်
ဘယ်လိုကူညီပေးရမှာလဲဗျရှင့်ဝတီကသူ့စီကိုလာတဲ့အခါကျရင်ကျောင်းနဲ့အတူအဆောက်အအုံရဲမဲ့၃ကြိတ်လိုက်ခွင့်ပေးပါတယ်အဲ့ဒီလိုက်ပါခွင့်ရတဲ့သူတွေအားလုံးဟာအဘက်ဘက်ကိုထူးချွတ်နဲ့လက်ရွေးဆွေးနွေးကြီးပဲဖြစ်စီချင်တယ်မောင်နှုံးယောက်ကိုကျောင်းနဲ့အတူလိုက်ခဲ့ဖို့ဖိတ်ခေါ်ပြစီနေစားခြင်းစကားကိုကြားရတော့စူစူကြီးဟာမက်ဆီရဲ့မျက်နှာကိုအကဲခတ်လိုက်တယ်မက်ဆီကလည်းစူစူကြီးကိုပြန်ပြောင်းမှကြည့်တယ်စုစုကြီးရဲ့ဆုံးဖြတ်ချက်ကိုငက်လက်နေပုံလက္ခဏာနဲ့စုစုကြီးဟာနေစားခြင်းအလက်ထဲကစာကိုယူပြီးဖတ်လိုက်တယ်။ရှီဝန်တီဆိုတဲ့သူကချိန်ဆထားတဲ့နေရာမှာရန်စီမြစ်ကြီးကမ်းနှဖူးမှာရှိတယ်။အီချန်မြို့ရဲ့အနီးကျဝိုက်မှာပဲဖြစ်ပါတယ်။အဲ့ဒီနေရာမှာကတော့မြစ်ကမ်းနှဖူးရဲ့မဆောက်နေတဲ့ကြောက်သားနေရန်ကြီးများကာစီးလဲရှိရာအတော်လာခဲရင်လာမှုကြောင့်လူသူအယောက်ပေါက်နေလာပါတယ်။စုစုကြီးကစာကိုဖတ်ပြီးနောက်နေစားခြင်းကိုမေးလိုက်ပါတယ်။နေစားခြင်းတမီတော်ကဘဲဟုတ်သွားလို့အခုလိုဖက်ခံရတာလဲဖက်ချမ်းမြို့မှာအထူးအရေးကြီးတဲ့ကိစ္စတခုရှိနေတဲ့အတွက်တမီတော်ကိုချုပ်ကိုစားလွတ်လိုက်တာပါပဲတမီတော်နဲ့အတူတကွာအဖွဲ့ဝင်၅ဦးပါသွားတယ်ဖက်ချမ်းမြို့ကိုရောက်ပြီးလို့တမီတော်စီကကျောက်ထန်းစားဖို့ခိုင်းလိုက်ပါတယ်အခုသူတို့ဟာဖက်ချမ်းမြို့ပြန်မှာအဖမ်းခံလိုက်ရတာဖြစ်လိမ့်မယ်စူစူကြီးဟာခစ်ကြခဏစဉ်းစားခံဝင်လိုက်တယ်နေပြီးတော့ဌာနချုပ်ယုံတန်းနဲ့မှာဘီအီကရီရဲ့ကင်မရာမင်းသားချန်ကမိမိကိုပြောပြချက်များကိုပြန်လည်ပြောမှကြားရောက်မိပါတယ်။စုစုကြီးဒီနဂါးခုနှစ်ကောင်အရေးခင်ကြီးရဲ့အတိတ်ကဆက်ဆောင်ကတော့ရှီဝန်ကြီးပဲ။ရှီဝန်ကြီးဟာနဂါးအဖွဲ့ကြီးကိုခေါင်းဆောင်နေတဲ့သူဖြစ်ပါတယ်။သူကဘယ်သူပဲဝါဖြစ်တယ်။သူဘယ်မှာရှိတယ်ဆိုတော့ငါတို့စုံစမ်းရမယ်။အခုရှီဝန်ကြီးရဲ့တဲလွန်စာကိုရပြီဖြစ်ပါတယ်။သို့တော်ဒီတဲလွန်စာဟာအမေရိကန်လောထောင်ချောက်တစ်ခုလောရုပ်တရက်ဝေခွဲဖို့တော့ခက်ပါတယ်။နဂါးကြီးခုနှစ်ကောင်ကမဲမဲရရမဟုတ်တံပြီမှာရေးပါလာတဲ့ဒိတ်ဒိတ်ကျဲချိတ်တီပုပ်ကူတွေကြီးပဲဖြစ်ပါတယ်။အဲ့ဒီအဖွဲကြီးထဲမှာနန်းတွေကမူမက်ကြီးတွေနဲ့နေစားကြီးအချို့ပါဝင်နေဆိုတာကိုလည်းသိရတယ်။နေရှာဝိနေစားကြီးချိုက်ချီအဲ့ဒီပုပ်ကူကြီးကိုလည်းအကျွင့်မဲ့ယုံကြည်စိတ်ချလိုတာမဖြစ်။ဌာနချုပ်ကမတင်ကဖွဲတတ်မှတ်ချမ်းသူတွေထဲမှာဒီနေစားကြီးကလည်းပါဝင်ဖြစ်ပါတယ်။ဘလိုဝဲဖြစ်ပါစေစုစုကြီးဟာရှီဝန်တီဆိုသူချင်းဆိုတဲ့နေရာကိုနေစားကြီးနဲ့ဂျူလိုက်ပါဖို့အတွက်ဆုံးဖြတ်လိုက်ကြည်စုစုကြီးရဲ့အပြစ်စကားကိုကြားရမယ်ဆိုလို့ရှိရင်နေစားကြီးမှာအလွန်အမင်းကြီးနဲ့ဝမ်းမြောက်သွားမှာဖြစ်ပါတယ်နေစားကြီးနဲ့အတူစုစုကြီးနဲ့မင်းစီကလည်းလိုက်ပါမယ်ဒါပေမဲ့နေစားကြီးကကျန်တဲ့လူ28ယောက်တူကိုတော့အမြန်ဆုံးရွေးချယ်ရပါတယ်နေစားကြီးရဲ့တက်မှုလေးစုမထုံကိုလက်ရွေးစင်တွေရွေးချယ်ဖို့အတွက်နေစားကြီးကအမိတ်ပေးလိုက်တယ်ညာချမ်းချိန်ကိုရောက်လာတဲ့အခါမှာရွေးချယ်ပြီးသားဖြစ်သွားလေပါလေ။ကျုံနေလိုက်ပါတဲ့အတွက်မောင်ရင်တို့နှစ်ယောက်ကိုကြည်စွဲထူးကျင်ပါတယ်။တမီးတော်ကျုပ်တို့နောက်ပြန်ပါလာတဲ့အခါကျလို့ရှင်မောင်ရင်တို့နှစ်ယောက်ကိုကြည်စွဲဆက်ပါမယ်လို့ပြောရမယ်။နေစာကြီးကစူးစူးချင်းနဲ့မင်းစင်တို့နှစ်ဦးကိုကြည်ကျဲခန်းနာလာတဲ့အဲ့ဒီစားတော့ပွဲတွေနဲ့အခမ်းလေပါတယ်။အဲ့ဒီအခမ်းပွဲကိုဂရိုဆရာကြီးခြုံကားရဲ့လက်တက်ရောက်ခွင့်ရပါတယ်။စားတော့ဝဲချင်းပပြီးတဲ့အခါမှာနေစာကြီးကတခြားမူမတ်တွေနဲ့သင်္ဘောသားတွေကိုပြန်ခွင့်ပြုလိုက်ပြီးလက်ရွေးစင်30ကိုအခန်းကြီးထဲမှာနှီးခဲကြဖို့အတွက်သူပြောကြားလိုက်ပါလေ။လက်ရွေးစင်ချက်ဖွဲ့ကိုကျုပ်ကိုစားစုမချုံကတက်မှုအဖြစ်အုပ်ချုပ်လိုက်မယ်။စုစုကြီးကဒုတိယတက်မှုအဖြစ်ဆောင်ရွက်ပါ။ဟုတ်လားစုစုကြီး။ဟုတ်ကဲ့ပါခင်ဗျ။မင်းစီကတော့အမျိုးသမီးတွေကိုအုပ်ချုပ်ရမယ်။ဟုတ်ကဲ့ပါရှက်။လက်ရွေးစင်ဖွဲ့မှာအမျိုးသမီး5ဦးပါရှိလေတော့မင်းစီဟာအမျိုးသမီးချက်ဖွဲ့ရဲ့တက်မှုအဖြစ်သွားတာဖြစ်ပါလေ။သမီးတော်ကိုဖမ်းချတဲ့ရှီဝန်ကြီးရဲ့ရွယ်ချက်ဟာကျုပ်ကိုအကြံကိုင်းဖို့ပင်ကျုပ်ကိုအကြံကိုင်းလို့မရတဲ့အခါသူနဲ့ကျုပ်ရဲ့ကြားမှာကြီးမာတဲ့ပဏိပခတ်ကြီးပောက်ကွဲလာလိမ့်မယ်ဒီပဏိပခတ်ကိုလက်နဲ့နဲ့ဖြည့်ရှင်းရမှာဖြစ်ပါတယ်အဲ့ဒီတော့ကျုပ်တို့အားလုံးဟာရှီဝန်တီရှီယာကိုတွားတဲ့အခါအမြဲတမ်းနှိုးကြားတတိရှိနေဖို့လိုတယ်နေစားကြီးကလေးနဲ့စွာနဲ့ပြောကြားလိုက်ပါတယ်ကဲမောင်ရင်တို့မင်းတို့အားလုံးကျုံနောက်ကိုခဏလိုက်ခဲ့ကြပါဦးလက်ရင်းစင်၃ကျိတ်ဟာနေစားကြီးခေါ်ရနောက်ကိုလိုက်သွားကြတယ်။မကြမီသင်္ဘောဦးပိုင်းမှာရှိတဲ့အခန်းကျဲကြီးတစ်ခုထဲကိုရောက်လာခဲ့ကြပါတယ်။အခန်းကျဲကြီးထဲမှာစပွဲရှည်ကြီးတစ်လုံးရှိတယ်။နေစားကြီးကသူ့ရဲ့လက်ရွေးစင်သုံးထိပ်တို့အားစပွဲရှည်ကိုဝိုင်းရံနေစေလိုပါတယ်။ဂျာဟာရန်စီမြစ်ကြီးရဲ့တယုတ်ပြပုံစံပဲ။နေစားကြီးကအမိတ်ရှိပါတယ်။မှန်ပါတယ်။စပွဲပေါ်မှာလက်ရမြောက်စွာထက်တူထက်မြတ်ပြုလုပ်ထားတဲ့ရန်စီမြစ်ကြီးရဲ့ပုံစံရှိပါတယ်။စည်းစင်းနေတဲ့မြေရဲ့အလင်ကိုမြတ်တမ်းရောင်ဖြစ်၎င်းကဲနဘူဝဲရမှာရှိတဲ့ကြောက်ဆောင်ကြောက်ချက်ကြောက်ကလက်တွေကိုညှို့မှိုင်းအယောင်ဖြစ်၎င်းအသေးစိတ်ပြတ်တာထားပါတယ်။
တကယ်ရန်စင်မြစ်ကြီးကိုအပေါ်စီကနေမှုပြီးအသေးစိတ်ကြည့်ရှုနေရတယ်လို့ရှိပါတယ်။ဤသို့သောဖန်တီးလှုပ်ဆောင်မှုကိုမင်းသားချန်ရဲ့တရှိုးဌာနချုပ်မှာပဲမရှိသေးပါဘူး။အဲဒီအတွက်စုစုကြီးဟာနေစားကြီးကိုစိတ်ထဲကနေကြိတ်ပြီးအောင်ချီးမွမ်းလိုက်ပါတယ်။ရှိဝတ်ကျင်အားချုပ်ကိုချင်းဆူထားတယ်။ဝူစုနမိတ်စာတောင်းကြကသွေးနီအောင်ကံပါရန်ဆိုတာဒီဥစ္စာပဲတည်တည်ချာချာကြည့်ကြပါနေစားကြီးကလည်းညို့ညော်ပြပြီးပြောဆိုလိုက်ပါတယ်။ဒီကမ်းပါရန်ဟာမြေရင်ပြင်အချက်ကိုပေလေးရလောက်မြက်တက်ပါတယ်။မောင်တို့မေတို့မြင်းနဲ့အတိုင်းပဲရဲတိုက်နေရကြီးများလိုမျိုးပဲမြေမှာမတ်ဆောက်နေတယ်။ကျုပ်ရဲ့အသက်50လောက်တုန်းကအဲ့ဒီသွေးနီ6ကမ်းပါကိုရောက်ခဲ့ဘူးတယ်။နေစားကြီးကသူ့လူတွေကိုတစ်ချက်အကဲခတ်လိုက်ပြီးပြောပါတယ်။ရှီဝန်တီဟာဒီကမ်းပါရန်အောက်မှာကျုပ်တို့ကိုတွေ့ဆုံမှလားကမ်းပါရန်အချက်မှာတွေ့ဆုံမှလားကြောက်ကြုံအနေနဲ့စဉ်းစားလို့မရသေးဘူး။ကမ်းပါရန်အချက်မှာတွေးဆမယ်ဆိုရင်ကျုပ်တို့ဘယ်လိုတက်သွားရမှာလဲ။နေစာကြီးရဲ့တက်မှုလေးစုမချုံကမေးလိုက်တာဖြစ်ပါတယ်။နေစာကြီးကစုမချုံကိုလမ်းပြကြည့်လိုက်ပြီးမင်းအုံနောက်နဲ့အရင်ဆုံးနည်းနည်းပပစဉ်းစားကြည့်ပါဦး။နီလန်တစ်ခုပဲရှိတယ်။စူစမ်းပါ။ကြောက်ကမ်းပါနေရန်တွေမှာလေကတိလိုဖြစ်အောင်တစုတွေစိုက်ပြောမှတက်ရမှာပဲ။နေစာကြီးရဲ့မျက်နှာကရှုံ့မဲ့သွားပါတယ်။တမူလေးစုမချုံကလည်းသူ့အဖြစ်ပေါ်မှာနေစာကြီးအလိုမကျဖြစ်သွားကြောင်းချက်ချင်းပဲရှိမိပါတယ်။သွေးနီယောက်ကမ်ပါရန်ချင်းဟာတည့်ရဲ့ကြောက်တာနဲ့ဖွဲ့စည်းပြီးဖြစ်ပေါ်နေတာကွ။ဘလို့နည်းနည်းမှသူစုပ်ထိုးလို့ရမရ၊စိုက်လို့မရ။နေစာကြီးကစိတ်ပြစွာကောင်းခါပြီးအခိုင်အမာပြောဆိုလိုက်ပါတယ်။လက်ရွေးစင်တက်ဖွဲ့ဝင်တို့ဟာစိတ်ပြက်လက်ပြက်ဖြစ်သွားတဲ့အမှုရာကိုစီနဲ့ရှိကြတယ်။ကဲ။သူစုပ်မစိုက်ပဲနဲ့တက်လို့ရမယ်တခြားနီလန်းကိုစဉ်းစားကြည့်ပါဦး။နေစားကြီးကလက်ရွေးစင်အလုပ်ကိုနှိုးဆော်လိုက်ပါတယ်။တခြားသူတွေအနေနဲ့တုတ်တုတ်မှပါမလုပ်ကြ။စူစူကြီးကမင်းစီကိုရွှေချစ်သိမ့်အဖွဲ့ကြီးမှတွားရောက်တယ်။ချင်းခဲတဲ့ညကိုပြေးပြောမှတတိယမိပါတယ်။ရှေတော့ကစိတ်သက်အသက်ရှင်သူများစွာဟာအလွန်မြင့်မားတဲ့နေရံတွေကိုမကြောက်မရွတ်တွေ့ခဲ့ပြီးတင်နိုင်ခဲ့ကြတယ်တဲ့။အဲ့ဒါကိုရောမင်းတို့လက်ခံနိုင်မှမလား။ပူကွာဝါဖိုက်တဲ့ယူချင်းချန်ရဲ့မိခွန်းကိုပြန်လဲပြောမှအမဲ့ရတာလေ။အရိညာကယူချင်းချန်ဟာမြန်မာရဲ့ကင်မရာကြီးပေါ်ကိုတွက်ကက်ပြောမှတက်သွားပြီးတော့မင်းစီကိုရွှေချစ်သိမ့်အဖွဲ့ကြီးကနေကယ်တင်ခဲ့ပါရီ။ယူချင်းချန်ယူချင်းချန်စူစင်ချင်းကနှခမ်းကနေတီတိုရွှေ့လိုက်ပါရီ။ယူချင်းချန်ဟာမင်းစီကိုခက်ခဲစွာနဲ့ကယ်တင်ခဲ့တယ်။အရိတော်မိမိကသူ့ကိုငွေတင်ကတောင်းတောင်းဂတိအကြိုက်ပေးခဲ့တယ်။အရိနောက်ရွှေချစ်ချန်ဟာသူရဲ့အပေါင်းပါဖြစ်တဲ့မြမြမြင်ချမ်းချိအဲ့ဒီနောက်ယူချစ်ချင်ဟာသူရဲ့အပေါင်းပါဖြစ်တဲ့မြမြမြင်ချမ်းချိတို့ဟာမင်းစီစီမှာရှိတဲ့လျှို့ဝဲစွာတင်စီချာရီဌာနချုပ်မှာစာကိုခိုးယူပြီးချက်ပြေးသွားခဲ့ပါလေဘလို့ပဲဖြစ်ပါစေလူဝကြီးယူချစ်ချင်ဟာအစွမ်းထက်မြက်သူဖြစ်တယ်ဆိုတော့အမှန်ပါပဲယူချစ်ချင်လူမျိုးပဲစွမ်းရည်တတိမျိုးရှိသူဖြစ်မယ်ဆိုလို့ရှိရင်သွေးနီယောက်ကမ်ပါရန်ကိုတက်နိုင်ပါလိမ့်မယ်စူစင်ချင်းဟာလူဝကြီးယူချင်းချန်ရဲ့အကြောင်းကိုပြောလိုက်တဲ့အခါမှာနေစာချင်းရဲ့မျက်လုံးတွေကရှင်းလက်တော့ပါသွားပါတယ်။ဟဲ့အဲ့ဒီလူမျိုးကိုမင်းမကြည့်ဘူးကိုအဲ့ဒီယူချင်းချန်စရပုတ်ကခုပဲမှလဲ။အဲ့ဒီလူကြီးဟာစွန့်ရချက်မြက်ပြီးမဲ့ကိုကြစ်တရားသိမ့်မကောင်းဗျ။သူဟာကျွန်တော်တို့စီကတတော်ရည်ကြီးတဲ့စားတဲ့ဆောင်ကိုခိုးယူထွက်ပြေးသွားပါတယ်။ယူချင်းချန်ဟုတ်လား။ဟုတ်ပါတယ်။နေစာချင်းရဲ့နေရာမှာရှိတဲ့ခလုတ်တစ်ခုကိုနှိပ်လိုက်တယ်။ဆုံးလေတကားတစ်ချက်ပွင့်သွားလိပါတယ်အထဲမှာရှိနေတဲ့ဖိုင်တွဲများစွာထဲကဖိုင်တွဲတတွဲကိုကြည့်ရှုစစ်ဆေးပြီးထုတ်ယူလိုက်ပါတယ်ဒီဖိုင်တွဲထဲမှာယူချစ်ချန်စရနာမည်ပါသလားရှာကြည့်စမ်းစူစူချင်းကပြောလိုက်ပါတယ်စူစူချင်းဟာမတိကများကိုဖတ်ရှုစစ်ဆေးကြည့်ရာယူချင်းချင်းဆိုတဲ့နာမည်ကိုတွေ့လိုက်ရပါတယ်တွေ့ပြီနေစာကြည့်ဖတ်ကြည့်စမ်းယူချင်းချန်အရက်ငါပြီးလေးလက်မှပူကွာဝါဖိုက်တဲ့ခန္ဓာကိုယ်ကိုတည်းရှိတယ်။အသွင်မျိုးမျိုးနဲ့ရှုပ်ဖြက်လှုပ်ရှားသူဖြစ်တယ်။မင်းကျန်လွင်ပြင်ကြောင်ပိုင်းမှာရှိတဲ့ဖူချူမြို့တော်မှာမွေးဖားတယ်။ဖခင်ရဲ့အမိကယူရှန်ဝေမိခင်ရဲ့အမိကယူကွန်ဤဖြစ်ပါတယ်။၎င်းဟာဟိုနယ်ပြည်နယ်ကျင်းလင်းကြောင်တန်းဟိုနယ်ကြောင်တန်းဝိုင်ဖန်ကြောင်တန်းမှာတလျှောက်လက်လေပြီးကျက်စားနေလေးရှိတဲ့တော်ပုံသူဖြစ်ပါတယ်။အစစ်မြစ်တိုင်းပညာများဝိုင်ဖန်ကြောင်တန်းပေါ်မှာနေထိုင်တဲ့တိုင်းဆရာကြီးချိန်တင်ဟွားချံမှာဒ
ဂျပန်ခံပြောင်းမှနေပေါင်းများစွာတင်ကြခဲ့တယ်။သူဟာတရောင်းစားပမာရုပ်ဖြတ်ပြီးလှူရှားသွားလာနေလေးရှိသူဖြစ်ပါတယ်။စူစူကြီးဖက်ပြနေတာကိုနေစားကြီးကတော့ငိတ်သက်စွာနဲ့နားထောင်နေပါတယ်။ယူချင်းချန်ရဲ့အချုပ်ပတိအချင်းချုပ်ကိုဖက်ပြီးတဲ့အခါမှာစူစူကြီးဟာနေစားကြီးကိုမလေးမစားပဲမနေနိုင်တော့ပါဘူး။တိုင်းပြည်တွင်ရှိသမျှသောတိုင်းလောကသားတွေအားလုံးရဲ့ကိုယ့်ရဲ့အချုပ်ပတိအချင်းချုပ်တွေကိုနေစားကြီးကရှာဖွေစုဆောင်ချသည်မှာအလုံးမဲ့စနစ်ကျလာပါတယ်။နီဘီရိုရဲ့အေဂရီရဲ့အထောက်တော်ဌာနချုပ်မှာအဲလိုစနစ်ကျတဲ့မှတ်တမ်းမရရင်ရှိပါ။နေစားကြီးရဲ့မှတ်တမ်းတွေကပို့ပြောမှာအချက်အပြစ်အစုံရှိပြီးရောအသေးစိတ်ဖော်ပြချက်တွေပါရှိတာကိုစူစူကြီးကတွေ့ရှိရလေပါတယ်။ကျုပ်တို့ကရှိဝတ်တီချင်းစုတဲ့နေရာကိုမြင်းနဲ့တောင်းမှဖြစ်ပါ။ကျုပ်တင်မောပေါ်မှာအကောင်ဆုံးမြင်းကြီးတွေပါလာတယ်။နေစားကြီးဟာလက်ရင်းစင်သုံးကြိတ်တို့အားရွှေတင်မောကြီးရဲ့ပဲ့စင်အနီးဒေဆောင်ရှိရာသို့ခေါ်သွားပြန်လေပါတယ်။အနည်းဆုံးမြေကောင်းရင်နေရာခန့်ရှိတာကိုတွေ့ရပါတယ်။တံမာထွားကြိုက်သောမြေညိုကြီးများဖြစ်လေပါတယ်။ဒီမြေတွေဟာအထူးလေ့ကျင့်ချတဲ့လက်ရွေးစင်မြေတွေပါ။သူတို့ဟာတခင်လူကိုတီးတဲ့ပြင်အင်မတန်မှအကင်းပါပြီးလိမ္မာရေးချရှိတယ်။နေစာကြီးကမြေကြီးများအကြောင်းကိုညွှန်လိုက်ပြီးတော့မိမိတို့နှစ်သက်ရွေးချယ်ရန်လက်ရွေးစင်မောင်မင်းများကိုပြောလိုက်ပါတယ်။ဒီမြေကြီးရောကြံကြံလွင်ပြင်ကိုနေ့ရက်ထဲနဲ့ကြော်ဖြတ်နိုင်တယ်။ချင်းလေကြောင်ယူကြီးကိုလည်းတည့်ရထဲနဲ့ဖျက်ကျနိုင်နေ။မြေကြီးများရဲ့အကြောင်းကိုညွှန်ပြတော့နေစားကြီးဟာစူစူချင်းတို့ဖွဲ့ကိုဘိုဟိုရွဲ့ဟိုင်ကြီးအနီးမှာရှိတဲ့အခန်းကြီးတစ်ခုထဲကိုခေါ်ဆောင်သွားလေပြန်ပါတယ်။အခန်းကြီးအတွင်းထဲမှာတော့လက်နဲ့မျိုးစုံ၊ဓာမျိုးစုံ၊လှမ်းမျိုးစုံ၊လက်ရှိမျိုးစုံ၊အမောင်းမျိုးစုံ၊အရွယ်စားမျိုးမျိုးအဲ့ဒီလက်နဲ့တွေအပြင်လေးများစားတဲ့အဝေးပြက်လက်နဲ့တွေတန်ခွင်းဆက်လက်နဲ့စမ်းတွေနဲ့လက်နဲ့ပုံမျိုးစုံ၎င်းတို့သူညီတဲ့လက်နဲ့အမျိုးအစားလိုက်အဲ့နေရံတွေမှာစနစ်တကျချိတ်ဆွဲထားပါတယ်။မောင်တို့မေတို့ဟိုနေရာကိုလိုက်ခဲ့ကြ။စူစီချင်းဟာနေစားချင်းတော့ကိုလိုက်ပါသွားပါတယ်။လက်နဲ့များချိတ်ဆွဲထားတဲ့နေရာတစ်ခုရဲ့ရှေ့ကိုအရောက်မှာနေစားချင်းဟာရက်ချလို့အမိတ်တိပယ်မျိုးနဲ့လက်ပြဟန့်ထားလိုက်လေပါတယ်။သူတို့လူအယောက်30နေရံကြီးကိုမျက်နှာမူပြီးရက်နေလိုက်ကြတယ်။အဲ့ဒီနေရံမှာသွေးနီရောင်ကလကာကြီးရှိနေပါသေးတယ်။နေစားကြီးဟာကျိုးတချောင်းကိုဆွဲလိုက်ရာကလကာကြီးဟာဖြင်းညင်းစွာနဲ့နှစ်ချမ်းပွင့်ကွဲသွားပါတယ်။လက်ရွေးစင်သုံးချိတ်တို့မှာအံ့အားတင့်သွားကြတာပေါ့။သူတို့ရဲ့မျက်လုံးအားလုံးကနေရကြီးစီကိုစူးစူးဆက်ဆက်ကြည့်ရှုနေမိကြပါတော့တယ်။နေစားကြီးရဲ့တီကြီးခန့်ညားတဲ့အတန်ကြီးကထွက်ပေါ်လာပါတယ်။ရှင့်ဝတ်တင်ပြင်းမင်းမြတ်လက်ထက်တော်အခါမှာသူ့ရဲ့သူရဲ့ကောင်းရက်မက်ဟိုးဆက်ကိုဦးရှိခဲ့ပူပါတယ်။ဒီရာ96လက်ဟာအဲ့ဒီခါကသူရဲ့ကောင်းရက်မဲ့96ဦးကင်ဆောင်ခဲ့တဲ့တမိုင်းဝင်သားတွေဖြစ်တယ်တဲ့စူစီချင်းပါဝင်လက်ရွေးစင်သုံးကြိတ်တို့ဟာမြိတ်သက်စွာနဲ့နားထောင်နေကြပါတယ်နေစားကြီးကဆက်ပြောမှပြောတယ်ရှိဝတ်တင်မင်းမြတ်နဲ့သူရဲ့ကောင်းတွေဟာစစ်မြပြေမှန်းသမျှအပြက်အသက်အောင်ပွင့်ရခဲ့တာဟာဒီသားရွေတွေရဲ့အစွမ်းအသက်တီချက်မြတ်မှုကြောင့်ဆိုရင်မမပေါင်ရှိဝတ်တီဘရင်မင်းမြတ်ကပေကျင်းမြို့တော်ကြီးကိုမိုင်2000ခန့်ရှိလျတဲ့ကဘာကျော်မြို့ယူကြီးနဲ့ဝိုင်းပတ်တိဆောက်ခဲ့သူဖြစ်ပါတယ်။စူစီချင်းဟာနေရမှာချိတ်ဆွဲထားတဲ့ဂျာများကိုစူးဆိုက်စွာကြည့်ရင်သူ့ရဲ့မျက်လုံးများကတစ်ဖြက်ဖြက်တောက်ပလဲရှိပါတယ်။ကဲမောင်မေတို့ရှင်ဝတ်တင်မင်းမြတ်ရဲ့သူ့ရဲ့ကောင်းရက်မက်တွေကင်ဆွဲတဲ့ဓာတ်တွေကိုမိမိတို့ကြိုက်နေတဲ့အရွေးချယ်ပြီးတယောက်တည်းရဲ့ယူကြပါ။စူစီချင်းဟာမိမိဆွဲယူလိုက်တဲ့ဓာတ်လက်နဲ့ကိုတေချာစွာနှိကက်၍ကြည့်ရှုလိုက်တယ်။မိမိတွေ့ဖူးသည်။လက်နဲ့မှာအကောင်ဆုံးဓာဖြစ်နေတာကိုတွေ့ရလေပါလေ။တရုတ်ပြည်မှာဓာလုတ်တဲ့နေရာမှာတော့လွန်စွာနာမည်ကျော်ကြားလာတဲ့ဗဘဲဆရာကြီးသုံးဦးရှိပါတယ်။သူတို့ကတော့ကန်ချီအန်၊မူရီနဲ့ချီပီတို့ပဲဖြစ်ပါတယ်။အဲ့ဒီဗဘဲဆရာကြီးများထုတ်လုပ်ခဲ့တဲ့ဓာကိုဓာသမားတိုင်းအမျက်တနိုးကင်ဆောင်ကြတယ်။မတင်တဆဈေးကြီးပေးပြီးဝယ်ယူကြတယ်။ဗဘဲဆရာကြီးချီပီဓာဆိုရင်မိုးကိုစစ်မြေကြီးစေကောင်းရဲ့တံပေါ်နဲ့ညီမျှတယ်။အခုစူစစ်ကြီးတွေ့နေရတဲ့ဓာတ်ဟာလေကက်ချီအန်၊မူရင်နဲ့ချစ်ပြီးတော့ပြုတ်လုတဲ့ဓာတ်တွေချက်အစပေါင်းများစွာတာလွန်နေကြောင်းစူစူကြီးကသိလိုက်တယ်။ထူးခြားချက်မှာဓာတ်ဟာလွန်စွာမှပေါက်ပါနေတာပဲဖြစ်ပါတယ်။ကျွန်ုပ်ရဲ့သမီးတော်သားဒီသင်္ဘောပေါ်မှာရှိနေရင်မောင်နှမတို့ဟာဒီဓာတ်တွေကိုဂိုက်ခွင့်ရမှာမဟုတ်။သူကဒီဓာတ်တွေကိုနည်းနည်းမိုးလင်းရင်တစ်ချိန်ညအိမ်ဟောင်ဝင်ခိုင်းတဲ့တစ်ချိန်
အမြင်တိုင်းနှစ်ကြိမ်တိုက်တိုင်းဝင်ဝင်ပြီးမှစစ်ဆေးကြည့်ရှုလေးရှိပါတယ်။နေစားခြင်းမျက်နှာကသူ့ရဲ့လက်ရွေးစင်ကြားများကိုကြည့်ကာပြုံးရွှင်နေပါတယ်။တစုံတစ်ခုကိုတွေးတောလျက်ဝမ်းမြောက်ဝမ်းသာဖြစ်လာပုံရပါတယ်။ဒီသားတွေကိုတိတ်တိုက်စိန်သားလို့လည်းခေါ်တယ်။မျက်စိနှစ်ဖက်ရှိမှဓာသွားကိုကပ်ပြီးအသာကလေးကောင်းကင်ကိုမော့ကြည့်ရင်တိတ်တိုက်တွေအလုံးဟာအစိမ်းရောင်ပြောင်းလဲသွားတယ်။ဒါကြောင့်တိတ်တိုက်စိန်သားလို့ခေါ်တာ။ဒီသားတွေအထဲမှာထူခြားတဲ့အာနိသင်တွေကိန်းဝတ်နေတယ်လို့ယူဆရတယ်။ဥပမာဒီသားကိုလက်ဝဲကိုင်းဆောင်ထားတဲ့အချိန်မှာဒါသမားဟာဖျက်လက်ရှင်လန်းနေပါတယ်။အမြဲတည်းရှိနှိုးကြနေတယ်။တွက်လက်ပော့ပါနေပါတယ်။အဓိကအကျဆုံးဆွေးရင်ကတော့ဒီသားကိုကိုင်းဆောင်ထားတဲ့အချိန်မှာဒါသမားဟာကြောက်ရွံ့ခြင်းအလင်းမရှိတော့ဘဲဒီသားနဲ့သာခုတ်ပြတ်မယ်ဆိုလို့ရှိရင်တော့ယောမနဂါကြီးရဲ့လေပင်ကြီးကြောင့်ခုတ်လို့ပြတ်ချွတ်သွားလိမ့်မယ်လို့ယုံကြည်စိတ်အပြည့်အဝမွေးမြူလာခြင်းပဲ။ဒါကြုံတွေ့ရင်ဆိုင်လာတဲ့အတိုက်ပွဲတိုင်းမှာအောင်နိုင်ရေးအတွက်အလွန်လိုအပ်တဲ့ရှစ်တော်ပြေသူရဲ့ကောင်စိတ်တက်ဖြစ်ပါတယ်။အဲလိုမျိုးအဆရှိတဲ့ဖြင့်နေစာကြီးပြောဆိုနေတဲ့အချိန်လူတစ်ယောက်ကအခန်းထဲကိုဝင်ရောက်ပါတယ်။အဲဒီသူရဲ့ဘဲပခုံးပေါ်မှာခိုးနှကောင်ညပခုံးပေါ်မှာခိုးနှကောင်ပါလာပါတယ်။အဲဒီသူရဲ့လက်ထက်မှာလည်းတီးခြားခိုးတကောင်ခိုးနှာပြီးလိုက်ပါလာတာကိုလည်းတွေ့ရပါတယ်။စာဖို့ခိုးတွေပဲဖြစ်ပါတယ်။အဝေးတနေရာမှာရှိနေတဲ့နေစာကြီးရဲ့လူများကနေစာကြီးခြံကိုလမ်းပြီးစာပို့ဆက်သွယ်လိုက်ခြင်းဖြစ်ဟန်တူပါတယ်။ခြေဝှက်ဟိုကိုသွားနေစာကြီးကလူသူရှင်လင်းတဲ့နေရာတစ်ခုကိုလက်ညှိုးထိုးလိုက်ပါတယ်။အရင်နေရာမှာမဲပရင်ပေါက်တစ်ပေါက်ရှိနေရာကောင်းစွာလင်းလျရတဲ့အပြင်နေရံကွဲပြောင်းမှမိအိတ်တလုံးထူးညစ်ချတာကိုလည်းတွေ့ရတယ်။နေစာကြီးဟာစာပို့ခုံများတင်ဆောင်လာတဲ့စာများကိုအဆက်မပြတ်သူဖတ်လိုက်ပါတယ်။တချို့စာကိုဖတ်စဉ်သဘောကျတဲ့ပုံစံနဲ့နေစာကြီးဟာခေါင်းတညိမ့်ညိမ့်ပြပါတယ်။အချို့စာကိုဖတ်နေတဲ့အချိန်မှာတော့အလိုမကျဟန်ဖြင့်ခေါင်းခိုင်လိုက်ပါတယ်။ပြီးတော့မျက်နှာကြီးတင်းမာသွားတာကိုလည်းတွေ့ရတယ်။စူစင်ချင်းဟာနေစာကြီးရဲ့အိတ်ချီကိုလဲပြောင်းမှအကဲခတ်တယ်။မင်းစီကလည်းစူးချတောက်ပတဲ့မျက်လုံးနဲ့နေစာကြီးကိုစူးဆိုင်ကြည့်နေပါတယ်။နေစာကြီးဟာစာရီကိုဖတ်ရှုပြီးတိုင်းတစားပြီးတစားမီးရှို့ဖြစ်လိုက်ပါတယ်။အနေနဲ့အရရမှရှိနေသောနေစာကြီးရဲ့လူများချက်မှထိတ်တန့်လျှော့တဲ့ပိုးချက်များဖြစ်ကြောင်းထင်ရှားနေပါတယ်။စာပုခုများလာပို့သောချီပီနေစာကြီးအပါမှဒူးထောက်ပြီးကြောက်ရွံ့ရိုးသေစွာနဲ့ခန်းစားနေပါတယ်။နေစာကြီးဟာနောက်ဆုံးစာတစောက်ကိုဖတ်ရှုလိုက်တယ်။စာအားဖတ်ရှုရင်နေစာကြီးရဲ့မျက်နှာကတင်းမာသွားပါတယ်။မျက်နှာကြီးကဒေါသကြောင့်ရုပ်ချီးနီးမြဲလာပါတယ်။စုမချုံစူးစင်ကျင်ဒီလိုလာကြစမ်းစုမချုံနဲ့စူးစင်ချင်းစုမချုံနဲ့စူးစင်ချင်းဟာနေစာကြီးအပါသို့လင်းမြစွာရောက်ရှိသွားကြတယ်။နေစာကြီးကစာကိုသူတို့ကိုပေးလိုက်ပါတယ်။အဆွေတော်နှစ်ရှာဝီနေစာကြီးခမကျွန်ုပ်ဒီသွေးနီယောက်ကံပါရန်ပေါ်၌ဒုတိယကြိမ်မြောက်ငကားကြီးခုနှစ်ကောင်ဆွေးနွေးပွဲကြီးကိုကျင်းပါမယ်။အဲ့ဒီဆွေးနွေးပွဲကြီး၌အရေးကြီးသောဆုံးဖြတ်ချက်များကိုချမှတ်မည်။ထိုဆွေးနွေးပွဲကြီးပြီးဆုံးသောနေ့၌တင်းအသည်မီတော်ပင်နိုင်စံမီသည်မီလေးတိုက်မီလေးအားကျွန်ုပ်ဤကျင်းရတော်ဖြစ်ကျင်းညာလျက်ချိန်များလက်ချက်ပွဲကြီးဆက်လက်ကျင်းပါမည်။တေဤသမီးတော်ကလည်းကျွန်ုပ်ရဲ့ရင်ခွင်ရွှေနှန်းသို့အသာတကြီးဝင်ပါမည်ဟုကတိပြုပြီးဖြစ်ပါသည်။ရှိဝတ်တင်ဘီရင်မင်းမြတ်ကြီးတက်တော်ထင်ရှားစဉ်ခါကကိုင်ဆောင်ခဲ့သောတိမ့်တိုက်စိတ်သားကြီးအသင်မျိုးစားကြီးချံရှိနေကြောင်းဓမ္မတော်ပင်တိုင်းဆန်ရဲ့လျှောက်ထားချက်အရကျွန်ုပ်တို့သိရပြီးဖြစ်ပါသည်။ရှိဝတ်တင်ရဲ့အရိတန်တိတ်အောင်သားကြီးကိုအသင်နေစားကြီးကျွန်ုပ်ထံသို့ကြွားရောက်တော်မူတဲ့အခါကြပါတဲ့ယူဆောင်ခဲ့ပါလို့အကယ်၍ယူဆောင်လာရာပြက်ကွက်ခဲ့ပါမူအလွတ်ကြီးခွဲဖွဲကောင်းလှတဲ့အနာဂတ်ကိုအသိမျိုးစာကြီးကြုံရလိမ့်မည်ဖြစ်ကြောင်းပုံဒုတိယရှိဝတ်တည်းစူစူကြီးနဲ့စူမချုံတို့ဟာစာကိုဖတ်ရှုပြီးနောက်နေစာကြီးရဲ့မျက်နှာကိုပြိုက်တူအကဲခတ်ကြတယ်နေစာကြီးကလည်းနှီးရဲပြောင်းလဲနေတဲ့အမျက်လုံးကြီးတွေနဲ့ပြန်လဲကြည့်ရှုလက်ရှိကြောင်းတွေ့ရှိရပါတယ်ဒီယူအများရှိဝတ်တည်းရဲ့လက်သုံးပေါင်တာကိုလူချင်နေတယ်လားထွိရရဆဆနေစာကြီးကကြိမ်ဝါပြီးပြောဆိုလိုက်ပါတယ်။စူမချုံကအရှင်သခင်နေစာကြီးစီမှာရှီဝန်တီရဲ့လက်သုံးတော်ဓာရှိနေမယ်။သူတိသွားတာကိုချောင်းရင်ဘေးနိုင်စံသမီးတော်ကိုရိုက်ကသူ့ကိုထုတ်ပြောလိုက်လို့သာဖြစ်ပါလိမ့်မယ်။သမီးတော်ဟာအလွန်ဆွဲကောင်းတယ်။နေဆက်မှုဟုသမ ्या ကိုလည်းခံနိုင်ရှိတယ်။သမီးတော်ဟာဒီလျော့ဝဲချက်ကိုလွယ်လွယ်ကူကူနဲ့ဖွင့်ပြောမှာမဟုတ်။ဒီယူဟာသမီးတော်ကိုကြားလာအောင်အမျိုးမျိုးပြောဆိုတိမ်သွေးခဲ့လို့ဒီလျော့ဝဲချက်ပေါက်ကြသွားခဲ့တာဖြစ်လိမ့်မယ်။အခုကျွန်တော်တို့ဘယ်လိုစီစဉ်မှာလဲ။ရှိဝတ်တီရဲ့လက်သုံးတော်ဓာတ်ကိုယူသွားရမှာလား။ဒီယူဟာရှိဝတ်တီရဲ့လက်သုံးတော်ဓာတ်အစင်းနဲ့မတန်း။ငါတို့ဟာသူ့ကိုလက်စားရမယ်။
ငါမှာရှိဝန်တီရဲ့ဓာတ်အဆင့်နဲ့လုံးဝခွဲမရအောင်တူတဲ့ဓာတ်တလက်ထုလုပ်ထားတာရှိတယ်။ဓာတ်နယ်လက်စလုံးအလေးချိန်ကတူတူပဲ။သမီးတော်တောင်ဓာတ်နယ်လက်ရှိမှန်းတော့သိတော့မဟုတ်။နင်းစားကြီးရဲ့စကားကိုကြားလိုက်ပြီးတဲ့အခါမှာတမူလေးစုမချုံရဲ့မျက်လုံးတွေကကျဉ်နဲ့နှစ်သက်သွားဟန်ရှိပါတယ်။နေစားကြီးရဲ့အမျော်မြင်ကြီးမားစွာကြိုတင်စီရင်စင်ချမှုကိုအထင်ကြီးလေးစားသွားဟန်ရှိပါတယ်။ပြီးတော့အရိရှိဝန်တီဓာတုဟာကိုင်ဆောင်တဲ့သူကိုရက်ပိုင်အတွင်ဒုက္ခပေးလိုက်မယ်။စူစီကြီးကမေးလိုက်ပါတယ်။ဘလို့ဒုက္ခပေးမှာလဲဗျ။အရိဓာကိုကိုင်ဆောင်အသုံးပြုတဲ့လူဟာတဖြည်းဖြည်းသွေးအားနည်းလာပြီးဖြူဖက်ဖြူရော်ဖြစ်လာလိမ့်မယ်။နောက်ဆုံးမှသူဟာစိတ်ဖောက်ပြန်လာပြီးသူ့ကိုယ်သွေးအရိဓာနဲ့အဆုံးစီရင်သွားလိမ့်ရှိတယ်။ဒီလိုဖြစ်အောင်နှင်းတောင်ပေါ်ကနှက်ဆရာမကြီးတူကတော့သူစီစဉ်ပေးခဲ့တာဒီတိုင်းနာမည်ကတော့ရှိဝန်တီရဲ့မိစ္ဆာဓာလို့ခေါ်တယ်။နေစာကြီးကပြောပြောဆိုဆိုနဲ့ဂရီဘာလိုက်ကကြီးတစ်ချက်ကစီထားတဲ့နေရာကိုမျက်နှာမူလိုက်ပါရီ။အရင်နောက်မှလိုက်လာကြဖို့အတွက်စုစုကြီးနဲ့စုမချုံတို့လက်ရိပ်ပြပြီးတော့ဂရီဘာလိုက်ကကြီးကိုဖွင့်ပြီးရှစ်ဖက်ကိုဝေ့ရောက်သွားကြလိမ့်ပါရီ။စုစုကြီးနဲ့စုမချုံနောက်ကနေပြေးလိုက်သွားပါတယ်။အခဲနဲ့မလေးနဲ့မျိုးစုံမြေရပြန်နေ။သုံးချောင်းဆက်ထုတ်တီလန်ယိုးသက်ဓမ္မကြီးတွင်ပြီးတော့ခြိတိကြားတွင်အသွားနှစ်ဖက်တရှည်တွင်တစ်ဖက်သွားအရွယ်ကြီးစားကြားတွင်တန်ဆုတဲ့ကြပုတ်တီအမောင်းများရဲတင်းတွင်တန်ချိန်တွင်ပေါ့ချွန်းတွင်ချင်းချိုးတွင်နဲ့တတူတရှည်မျိုးစုံအပြင်ပေါ့နော်အဝေးပြက်လက်နဲ့အဖြတ်သုံးပြတဲ့လေးနဲ့များတွင်အမောင်းတွေချိတ်ဆွဲထားတဲ့နှရန်တွေမှာခုံမြစ်ပေါ်မှာကျင်ထားတဲ့လက်ကင်ဘေးဝိုင်းတစ်ခုကိုလည်းတွေ့ရတယ်လက်ကင်ဘေးကိုနေစားကြီးကလက်တင်နေရကြီးကအပေါက်တော့ပေါက်ပွင့်သွားပြီးတော့အဲ့ဒီအပေါက်ကကြောက်တစ်တာနှလုံးထွက်ပေါ်လာပါလေရှင်မျောမျောပုံတဲ့မျိုးဖြစ်ပါတယ်တစ်တာတစ်လုံးရဲ့ကြောက်သားရောင်ကစွတ်စွတ်ဖြူလဲရှိပါတယ်အခြားတစ်တာတစ်လုံးမှာတော့ညုံမိုင်းမိုင်းကြောက်မျိုးစားဖြစ်ပါတယ်နေစားကြီးကအရှိဥစွာပင်အညိုရကြောက်တစ်တာကိုဖွင့်လိုက်တယ်အထဲမှာလှပစမ်းကြဲတဲ့ဓာတ်တလက်ကြည့်ရတယ်အဲ့ဒီဓာတ်ရဲ့အယောင်မှာတက်တန်းရောင်ဖြက်လျက်ဓာတ်ရဲ့ဝင်ကျင်ကျောင်းဝိုင်းမှာထားရှိတဲ့ဂွန်းစတွေကိုရောင်ရှမ်းများထင်းဟက်လျက်ရှိနေပါတယ်။ဒါနင်းတောင်နှက်ဆရာမကြီးစီရင်ပေးတဲ့မိစားဓာတ်ပဲ။မြင်လိုက်ရုံနဲ့ဒီဓာတ်ကိုကိုက်ကြည့်ခြင်းစိတ်တွေပေါ်ပေါက်မလာအောင်လား။ဒါပေမဲ့တော့မကိုက်လိုက်နဲ့။မွေးဟောင်းအစိတ်လိုမျိုးမျိုးချလိုက်ရတာထက်စိုးရတဲ့အဖြစ်မျိုးကိုရင်ဆိုင်ပြောင်းမှကန်ဆူမိုးမောင်ကျသွားလိမ့်မယ်။နေစားကြီးအမိတ်ရှိတော်မူသည့်အချိန်မိစားသားဟာကြိုက်တွေကြည့်ရှုခြင်းစရာကောင်းလောက်အောင်ဆွဲဆောင်မှုအပြည့်ရှိလေးပါတယ်။နေစားကြီးဟာအဖြစ်အောင်ကြောက်တဲ့တာကိုဖွင့်လိုက်ပြန်ပါတယ်။ဒီသားကတော့ပေကျင်မြို့တော်ကြီးကိုအုပ်စိုးတော်မူခဲ့တဲ့မဟာစစ်ဗျေဧကရေကြီးရှင့်ဝန်တင်ရဲ့လက်သုံးတော်ဓာတ်စစ်ပဲ။နေစားကြီးကအမိတ်ရှိတော်မူလိုက်တယ်။ဓာတ်တလက်ကကန်စုံမိုးမောင်ကြစေသောမိစားသားဓာတ်တလက်ကရှင့်ဝန်တင်ဧကရေရဲ့တိတ်တီအောင်သာဓာတ်နယ်လက်တို့မှာဌာနွေမရတပုံစံနဲ့ဖြစ်ပါတယ်အတုလားအစစ်လားမိသူလူမျိုးကားမှရွေးချယ်လို့မရပါဘူးဓာတ်သားတွေမှာတော့မဟာဧကရေရှိဝန်တီလို့ကပီးစာတန်းရေးထိုးထားပါတယ်နေစာကြီးဟာကြောက်တတာများကိုပြန်လဲပိတ်လိုက်ပြီးတော့စုစုကြီးကိုရွှေရွှေဆန်းဆန်းနဲ့ကြည့်ပေးလိုက်ပါတယ်ကဲစုစုချင်းခမရဓာကြီးကိုကိုရိုက်ထိမ့်သိမ်းယူဆောင်ခဲ့ပြီးတော့စုစုကြီးဟာနေစာကြီးရဲ့အဲ့ဒီညွှန်ကြားချက်ကိုနားခံလေးပါတယ်အညိုရောင်ကြောက်တဲ့သားကိုပခုံးပေါ်မှာထမ်းလိုက်ရတယ်။ကျုပ်တို့ဒီညအာယုံလင်းတာနဲ့ခီးစားထွက်မယ်။ဟုတ်ကဲ့။စုမထုံလက်ရွေးစင်မင်းကြီးတွေကိုအစင်သစ်ပြင်ချပြီးတော့ပဲလာပါအရှင်မင်းကြီး။ကြက်ကြံလွင်ပြင်းကြီးဟာတရုတ်ပြင်ရဲ့အရှိချောင်းပိုင်းမှာပင်လယ်ကမ်းခြေနဲ့ကပ်ရှင်ပြီးတည်ရှိနေခြင်းဖြစ်ပါတယ်။ချဲ့ရမြင့်ဟာကြက်ကြံနဲ့အံဝေပြင်းနဲ့ရဲ့အဆက်မှာစီနယ်မြင့်ဆိုတဲ့အမိနဲ့စတင်မြစ်ဖြားခံပြီးကြောင်မဲ့ကိုစီစဉ်နေရကနေဂျပန်အရှင်မြောက်ဘက်ကိုလှည့်ပြီးစီစဉ်သွားပြန်ပါတယ်။ကိုယ်ကောက်တဲ့မြေချောင်းကွက်ဆွဲပြုတ်ပြီးကြက်ကြံလိုခေါ်လျာအရင်နမင်မှာပဲကြက်ကြံပြင်းနေဆိုပြီးအမိတွင်ခဲ့တာဖြစ်ပါတယ်။ဖူရံမြို့နယ်ထဲမှာနေဖြတ်ပြီးစီစဉ်နေတဲ့မြေဝမ်းပိုင်းကိုဖူချမ်းလို့ခေါ်ကြတယ်။အရင်အပိုင်းနဲ့ကြက်လင်းလုံးလို့အမိတွင်နဲ့မြေဝမ်းပိုင်းတို့ဟာစိတ်ဆူတဲ့ကြောင်ကုန်းများအကြောင်းမှာဒေတာအတွင်ကြည်လင်စွာစီစဉ်လျက်ရှိရာအလဆုံးဒေတာတစ်ခုဖြစ်လေပါတယ်။ကြည်လင်လုံးမြေဝမ်းပိုင်းမြေဝမ်းကြည်လင်လုံးမြေဝမ်းပိုင်းမှာကျေပြန့်လာတဲ့မြေရိုက်တော်ကြီးများမင်းမူလွမ်းမှုလျက်ရှိပါတယ်။မြေရိုက်ပင်ကြီးများမှာတာမန်ထွားချိုင်းလျက်လူတရက်တာတာခက်အထိပင်မြုပ်တက်လျက်ရှိပါတယ်။နေရှာဝင်းနေစားကြီးနဲ့လက်ရွေးစင်မြေကျက်ဖွဲ့ဟာ
မြေရိုက်တော်ကြီးကိုဖျက်ကျော်လျက်ရှိပါတယ်။အလွတ်တန်ဆွမ်းလှတဲ့မြေရိုက်ပေကြီးများကြားမှာလှူရှားသွားလာနေရသည်မှာခီးကြီးမတင်ပါဘူး။မြေများဟာပဲဖြစ်ဖြစ်လူများတွေပဲဖြစ်ဖြစ်မော်ပန်တွန်းနယ်လျက်ရှိကြပါတယ်။ဒီကြတဲ့အနေရအမျိုးမျိုးလဲပေါ်ပေါက်လာတတ်ပါသေးတယ်။အဲ့ဒီအနေရမျိုးမျိုးအနဲ့မြေရိုက်မွေးဟောက်ကြီးများမှာအလွတ်တရာကြောင့်ပဲဖွေရကောင်းလာပါတယ်။မွေးဟောက်ကြီးများကချစ်ချင်းဝတ်နီးပါအားလုံးအထက်ရှိလျက်လူကိုက်မယ်ဆိုလို့ရှိရင်စေးမမီပါဘူး။မြေကိုကိုက်ရင်မြင်းဟာကြောက်ခွနဲ့လဲတယ်။လူကိုကိုက်ရင်တော့ပြောပွင့်မရှိတော့။မြေရိုက်မွေးဟောက်ကိုက်ပြီးဆိုလို့ရှိရင်အသက်နဲ့ခန္ဓာကိုယ်အိုးစားကွဲရသည်များပါလေ။ဒါအပြင်မွေးဟောက်ကြီးတွေဟာတကောင်နဲ့နေတဲ့ကြလေတော့မြေရိုက်မွေးဟောက်အုံနဲ့တုံးမိပြီးဆိုလို့ရှိရင်အသက်ကိုလူပြီးပြေးဖို့သာပြင်ပါတော့တယ်။အစိပ်ပြင်းချမ်းလာတဲ့မွေးဟောက်ကြီးများအနည်းရဲ့ရှိတယ်လို့တော်ခွေးများတွေကလည်းအချင်းချင်းခက်သိမ်းအထိတ်အမတ်ပင်ဖြစ်ပါတယ်။မွေးဟောက်ကြီးများကိုကြောက်ရတယ်လို့တော်ခွေးအုပ်ကလည်းအချင်းခက်သိမ်းအသက်ကိုရက်ပြွလျက်ရှိပါတယ်။အလွန်အနည်းများလာတဲ့ဒီကြိလိလုံးမျက်ရည်တော်အုပ်ကြီးတဲ့ကိုအရက်သွေးရက်သားများဖြတ်တန်းသွားလာလို့မရှိပါဘူး။အရက်သားများဟာမျက်ရည်တော်ကြီးကိုကွင်းရှောင်ပြီးသွားလာလှုပ်ရှားကြပါတယ်။မျက်ရည်တော်ကြီးကိုကွေ့ပက်ပြီးသွားမယ်ဆိုရင်ကြိုင်ဟုံးမျိုးကနေကြာရှင်မျိုးကိုဆယ်ရဲလောက်ကြာမှာဖြစ်ပါတယ်။မျက်ရည်တော်ကြီးအတွင်းကတက်မက်စွာဟုတ်သွားမယ်ဆိုလို့ရှိရင်တော့နေရပြင်းပြင်းနဲ့ကြာရှင်မျိုးကိုရောက်နိုင်ပါတယ်။ကြာရှင်မျိုးကိုရောက်သွားတဲ့အခါမှာတညတာတဲခိုရက်နာပြီးနောက်ဟူကျိုမျိုးကိုဆက်သွားရန်ဖြစ်ပါတယ်။ရှေတော်ပြည့်အဖြစ်လက်ပြသိန်းငယ်ကြီးများကသွားကြတယ်။၎င်းငယ်ကြီးတွေဟာအလောပါနဲ့လိမ္မာမှုရှိ၍အနည်းကျူတင်သိရှိနိုင်ကြပါတယ်။ပရိယမယာများလာတဲ့မြေရိုင်းမွေးဟောက်ကြီးများကလည်းသိန်းငယ်ကြီးများကိုတော့ကြောက်ရွံ့ကြတယ်။သိန်းငယ်ကြီးတွေရဲ့အော်တန်ကိုကြားတာနဲ့မွေးဟောက်ကြီးတွေဟာပြင်းမိပြင်းရကိုထွက်ပြေးသွားကြလေပါတယ်။နေစားကြီးနဲ့လက်ရွေးစင်အဖွဲ့ကနေစားကြီးရဲ့နောက်တော်ပါကျွံယုံဖြစ်တဲ့ဝမ်ယူပင်ကလမ်းပြအဖြစ်ဥဆောင်ပေးပါတယ်။ဝမ်ယူပင်ဟာကြာရှင်မြို့သားဖြစ်ပါတယ်။ကြီးလေးလုံးမျက်ရည်ကြောကြီးကိုအကြိမ်ကြိမ်ဖောက်ချင်ပြီးဖြတ်တန်းသွားလာဖူးပါတယ်။ညမောင်ကြီးပြိုးစပြုတ်နေပြီဖြစ်တဲ့အတွက်ကောင်းကင်ကလည်းလှရောင်ကင်းမဲ့နေပါတယ်။ဝယူပင်းကလက်ရှိရောက်နေတဲ့နေရာမှာတညတာရက်နာမှတင်မီဖြစ်ကြောင်းနေစားကြီးကိုအကြံပေးကျင်ပြပါသည်။မြေများနဲ့လူများမှာတနစ်ကြပတ်လုံးမရက်မနာမြေရိုက်တော်ကြီးကိုတူဝေဖြတ်တန်းလာခဲ့ရတဲ့ဖြစ်မော်ပန်နှွမ်းနေနေကြပြီဖြစ်ပါသည်။ဝယူပင်းရဲ့အကြံပေးချက်ကိုနေစားကြီးကလက်ခံလိုက်တယ်။မြေရိုက်တော်အုပ်ကြီးအတွင်း၌မြက်ချင်းရင်လွန်စွာမှတောင်းကျမ်းလာတာဖြစ်တဲ့အတွက်ရှေးဥစွာမိများဖို့ကြပါသည်။မိဖို့များတဲ့ကိုစေရွက်ကြီးများကိုရေးစုပြီးထည့်ထားကြတယ်။စေရွက်ကြီးများမှပြန်လွင့်ဥထွက်လာတဲ့အမီခိုးတွေဟာမက်ချင်းရင်တွေကိုအနီးကိုမလာနိုင်အောင်ခြောက်လန့်ပြေးပါတယ်။လူများအနားယူရတဲ့အတွက်မြေရိုက်ပင်တွေကိုခုတ်ထွေရှင်းလင်းကြတယ်။အရင်နောက်မှာရွက်နီဖြစ်သားနဲ့ဆက်လုပ်အောင်ရွက်နီဖြစ်သားနဲ့ရက်လုပ်ထားတဲ့ကြီးမားတဲ့ခြံတော်ကြီးနှလုံးကိုထောင်ကြလေပါတယ်။လူများအတွက်ခြံတော်ကြီးတစ်လုံး၊မြေများအတွက်ခြံတော်ကြီးတစ်လုံး၊မိများဖို့ချတဲ့အတွက်မက်ချင်းရင်အလားတက်တာယုံတာရှိပါတယ်။အေးအေးစစ်စစ်အနားယူနိုင်ရင်ခြံတော်ကြီးများထောင်ထားခြင်းဟာအကောင်းဆုံးပဲဖြစ်ပါတယ်။ဒီလုပ်ငန်းအလုံးကိုမြေရိုက်တော်ကြီးအားကျွမ်းကျင်တဲ့ကြာရှင်မြို့သားဝမ်ယူပင်းကအဆဆာရရဦးဆောင်ပြီးစနစ်တကျလုပ်ကိုက်သွားပါတယ်။အသင်ယူဆောင်လာတဲ့ထင်းချောင်းများကိုအသုံးပြုပြီးတော့ခြံတော်ကြီးများထဲမှာမိဖို့သုံးဖို့ကိုဖွင့်လိုက်ပါတယ်။မင်းစီကောင်းဆောင်တဲ့အမျိုးသမီးအဖွဲ့ကညစာအတွက်စတင်ချက်ပြုတ်ပြင်ဆင်ကြလေပါတော့တယ်။အသင်ပါလာတော်ရိတ်ခါချောင်းများနဲ့အရက်များကိုစားတော့ကြတယ်။တနေ့ကျပတ်လုံးမော်ပန်နှွမ်းနေလာကြသည်ဖြစ်ရာဖြစ်ကြတဲ့ဆန်ချက်ပြုတ်ပြင်ဆင်ရတဲ့ညစာမှာလူတိုင်းကအရသာအရှိဆုံးဖြစ်နေလေပါတယ်။စားတော့ပြီးစီးသောအခါနေစားကြီးကလမ်းပြဝမ်ယူပင်းကိုခေါ်လိုက်ပါတယ်။မနေ့ပြန်ကြရင်ငါတို့အဖွဲကြာရှင်မျိုးကိုပဲချိန်ရောက်ပါလဲ။မိုးတိခါဆောက်လောက်မှာရောက်သွားနိုင်ပါတယ်နေစားကြီး။မျက်ရည်တော်ကြီးကိုကြော်ဖြတ်ပြီးရင်ဘာမှပူစရာမလိုတော့ဟူကြီးမြုပ်ကိုညနေခင်းချိန်လောက်ရောက်သွားလိမ့်မှာဖြစ်ပါနည်းမြေရိုက်တော်ကြီးအပေါ်မှာပေးမောင်လည်းရှိပါတယ်မက်ချင်းရှင်တို့ရဲ့အော်တန်ကလေပြင်းတိုက်နေတယ်လို့မျိုးပဲတဝဝဝဆူညံနေပါနည်းအဲ့ရရီကြမှာတော်ခွေးဦးသည်များကရဖန်ခါပေါ်ပေါက်လာတက်ချီပါတယ်အဲ့ဒီချိန်မှာအဝေးတနေရာကသိန်းငယ်ကြီးတွေရဲ့စူးစူးဝါးဝါးအော်တန်တွေလည်းထွက်ပေါ်လာပါတယ်ဟမ်အဲ့တန်ကဘယ်ကြားလာရတာလဲနေစားကြီးကလမ်းပြသိန်းငယ်ကြီးကိုတာဝန်ယူတဲ့အဒီဟိုင်းရီကိုမေးလိုက်ပါတယ်။ဟိုင်းရီကသိန်းငယ်အော်တန်ကိုခိတနာဆွင့်ထောင်းပြီးမှတ
တွက်လက်ဆောင်နဲ့ပြန်ဖြေပါရီမြေရိုက်တော်ကြီးရဲ့နောက်ဘက်ကပေါ်လာတာပဲဘာတွေ့လို့ဩတာလဲဟန်ယွင်ဟာတင်းငယ်ကြီးရဲ့အချင်းစရိုက်ကိုကောင်းစွာသိပါတယ်သူတို့လူတွေ့လို့ပါနေစားချင်းအဲ့ဒီလူတွေဟာမြင်းကိုစီစီလာကြပါတယ်သူတို့ဟာမြေရိုက်တော်ကြီးရဲ့နောက်ဘက်မှာရှိတဲ့မိုကန်တောင်တန်းပေါ်ကဆင်းလာကြတာဖြစ်နိုင်တယ်မိုကန်တောင်တန်းဟာဟန်ကျုံမြို့မှမိုင်40ခန့်ဝေးပါတယ်သူတို့လည်းကျွန်တော်တို့လိုပဲမြေရိုက်တော်ကြီးကိုအရေးတကြီးကြော့ဖြတ်လာပေါ့ရပါတယ်လူအရေးအတွက်30လောက်ရှိလိမ့်မယ်နေစာကြီးဟာဟိုင်ယူရဲ့စီးရင်ခန်းချက်တွေကိုအလေးအနက်ထားပေါ့ရပါတယ်ဟိုင်ယူရဲ့ပြောဆိုချက်တွေဟာရခင်အတွေ့အကြုံများရဲ့မကန်မှုများခက်ပုံရှိပါတယ်ကျွန်မပြင်ဘက်ကိုထွက်ပြီးခဏလောက်အကဲခတ်ကြည့်အောင်မင်းစီယာခြေနောက်ကြီးအပြင်ဘက်ကိုထွက်သွားပါတယ်သူမနောက်မှာလည်းအမျိုးသမီးနှစ်ဦးပါသွားပါတယ်စုစုချင်းဟာမျက်ချောင်းအိမ်ရာသေးဝယ်ကြော်ခင်ပြီးမျက်လုံးများကိုမိတ်ချလိုက်ပါလေ။တို့ရတွင်အိမ်ရမရပါမျက်လုံးများကိုမိတ်၍ချတော်လဲစိတ်အာယုံကိုတော့တင်းငယ်ကြီးများအော်တန်ချာရကိုပို့ဆောင်ထားပါလေ။ငယ်ကြီးတွေဟာအထူးလေးချင်းတင်းချချပုံရပါတယ်။အဝေးဆုံးနေရာမှာရှိတဲ့ငယ်ကြီးကအရင်ဥစွာအော်မီပြီးအချက်ပေးပါတယ်။အဲဒီလိုအော်တန်ကိုချရတဲ့ဒုတိယငယ်ကြီးဆက်လက်ပြောမအော်ပါတယ်။အဲဒီနောက်တတိယစတုထဆက်ရွေ့ဆက်ရွေ့အမီနေချင်းဖြစ်ရာစခန်းနဲ့အနီးဆုံးငှက်ကြီးရဲ့အော်တန်ကကျဲလောင်လာပါတယ်။မကြမီတစုံတူကအမိတ်ပေးလိုက်တဲ့အတန်လူမျိုးပဲငှက်အော်တန်များကရက်စဲသွားပါတယ်။စုစုချင်းဟာမျက်လုံးတွေကိုမိတ်ချစေ။ဘိုကန်တောင်တန်းဘက်ကမိတို့တွေတွေ့ရတယ်။ခြေနောက်ကြီးအပြင်ဘက်ကိုထွက်သွားတဲ့မင်းစီတို့အဖွဲ့ထံကနေပြောဆိုတဲ့တွေပေါ်ထွက်လာတယ်။စုစုချင်းကြားနေရပါတယ်။အဲ့လိုမျိုးကိုစီနဲ့အနည်းဆုံးလူပေါင်း30လောက်ရှိလိမ့်မယ်။အဲ့လိုဆိုရင်တော့ငှက်စရာဟိုင်းရှူမန်းတာတော့ဘယ်ဆိုးလို့တော့စုစီချင်းကအပြင်ဘက်ကမျိုးသမီးတွေရဲ့စကားအတန်ကိုကြားရတယ်။ချိန်ကိုက်လိုက်တာအဲ့လိုညင်ညူတဲ့တန်ကိုလည်းကြားရတယ်။အတဲချောင်းတိတ်ဆိတ်သွားတယ်။စုမချုံမိုဟန်မိုတန်တောင်းတဲ့ဘက်ကိုအာမိုဟန်တောင်းတဲ့ဘက်ကိုအထောက်တော်၃ယောက်လွတ်လိုက်ဟိဟုတ်ကဲ့နေစားကြည့်ကျွန်တော်ကြီးအတင့်ကအထောက်တော်၃ယောက်ထွက်သွားတဲ့အတန်ကိုကြားလိုက်ရတယ်။အော်မလေး။အပြင်ဘက်ကရုတ်တရက်ထွက်ပေါ်လာတဲ့အတန်တွေစူစူကြီးရဲ့လေးကဲတို့လင်းမြန်းစွာအဟုတ်ဖြစ်မြေရိုင်းအိမ်ယာပေါ်ကနေခုံပြီးချလိုက်တယ်။မင်းစီအတွက်အလွန်မင်းစိုးရိမ်ပူပန်သွားပါလိမ့်။တက္ကနအတွင်းငယ်တန်ပအောင်အော်တန်တွေပေါ်ထွက်လာတဲ့အပြင်ဘက်ကမြေရိုင်းပင်ကြီးချားကိုရောက်ရှိသွားပါလိမ့်။စူစူကြီးနောက်မှလည်း၃လေးဦးကကပ်ပါလာပါတယ်။အပြင်ဘက်မှာမောင်နဲ့မမဲရှိနေပါတယ်။အမျိုးသမီး၃ဦးမြေရိုင်းပင်ကြီးများကြားထဲမှာလဲကြပြီးတွတ်လိန်လှောက်ရှားနေသည်ကိုတွေ့ရပါတယ်။စူစီချင်းစူစင်ချင်းအမောင်တဲကမင်းစီရဲ့ဒူးဒူးတိတ်တိတ်ညင်ညူတန်းကလေးပေါ်ထွက်လာပါတယ်။မင်းစီစူစီချင်းဟာမင်းစီကိုစိုးရိမ်ကြီးစွာပွေ့ယူလိုက်ပြီးချင်းတော်ကြီးအတွေ့ကိုယူဆောင်လာပါတယ်။ဂျန်တော်မင်းလေးနှစ်ဦးကိုလည်းအထဲကိုပွေ့ယူလာကြပါတယ်။ဘလို့ဖြစ်ရတာလဲဟိ။နေစာကြီးကမင်းလေး၃ဦးရဲ့ချင်းဒီကိုလာကြည့်ပါတယ်။တယောက်ကပြောလိုက်တယ်မြေရိုင်းမွေဟောက်ကြိုက်တာထင်နေတခြားတယောက်ကပြန်ပြောပါတယ်ဘယ်ကမွေဟောက်ကြိုက်တာဟုတ်ရမှာလဲသူတို့လက်မကိုကြည့်ပရုံးယုံလက်နဲ့ပုံတခုစီဝင်ပြောင်းมาစူးနေတာမှန်တယ်မီးအောင်နဲ့တည်တည်ချာချာကြည့်လိုက်တဲ့အခါမှာမိမချော်လေးများရဲ့ညာဘက်လက်မောင်းရင်းတွေမှာပရုံးယုံပါလက်နဲ့ပုံတခုစီစူးဝင်နေတာကိုတွေ့လိုက်ပါတယ်ဒဏ်ရာများပေါ်မှာဆိုင်နေတဲ့ပရုံးယုံများအနှစ်ယောင်ဒဏ်ရာတဝိုက်မှာချဲချန်လိုလိုညိုမဲနေပြီးတော့သွင်းဆက်လေးတွေစတင်ပြောင်းမစည်းကြပါလေ။ဒါဟာစင်ကြားရှင်မေရိုကြီးရဲ့လက်ချက်ပဲဖြစ်ရမယ်။လမ်းပြဝမ်ယူမင်းကချက်ချင်းပဲအတန်ပေါ်လာပါလေ။စူစူချင်းကစင်ကြားရှင်မေရိုကြီးစွာဘယ်သူလဲ။ဒီမြေရိုက်တော်ကြီးထဲမှာပုံအောင်နေတဲ့အစိတ်ပင်ရမကြီးပဲ။သူဟာစိတ်မထင်ရင်ပဒုံးလက်နဲ့ပုံနဲ့လူသက်လေးရှိပါလေ။စူစူချင်းကမတ်တဲရလိုက်တယ်။ဟဲ့ငါရငါနောက်လိုက်ခဲ့ကြစူစူကြီးချင်းတော်စူစူကြီးကချင်းတော်တင်းကနေပြေးထွက်သွားပါတယ်သူနောက်ကလက်ရွေးစင်ကဥပါသွားလေပါတယ်ဘာမှမကြလိုက်စူစူကြီးတို့အဖွဲပြင်ရောက်လာပါတယ်သူတို့ဟာအယုတ်ဆိုးကြီးတင်လာတဲ့အဖွာကြီးတူကိုဖမ်းဆီးခေါ်ဆောင်လာကြတယ်ဟာစေချာရှင်မေရိုကြီးကိုဖမ်းမိလာတာလားဝမ်ယူပင်းကထိတ်လန့်အံ့ဩစွာပြောဆိုလိုက်တာဖြစ်ပါတယ်အဖွာကအသက်80လောက်ရှိပြီထင်ပါတယ်မြေနာကြီးကကြောက်စရာအရင်ခွန်များနဲ့တွန့်လိမ့်ပြီးတွဲကြနေပါတယ်။စပင်းများကဒီကောင်လုံးဆွတ်ဆွတ်ဖြူနေကြပါတယ်။အဲဒီစပင်းဖြူတွေဟာအချက်ခဲကြီးဖြစ်လျက်ဦးကောင်းပေါ်မှာ
mui hao piu de gao, a mi tao ni de lo miu bong de le miu piu bong ni bari. A ne yao wu a sa ne wu yong mei gu sim ni a ta le. Le kai ni a ma mui hao pa bing ke tu, tu lo ta de, tao wi a ne de tao gu gai sao ta bari. De wai yo tu di de ku lu, a di a su la sua, ka gong ni bari, a? Ting o yo tu di de ku lu, a di a su la sua, ka gong ni li bari. Sin ta shi me ro ji sua kam ya la. Susu jinka dota ji sua ne mei lai bari. How de he ngabe? A pa uga zong yu dung lo jen kien swa. Jen le biong ma pi cha ba re. Susu jen a cha bi mi ba re. Di bro le ne bong li ha kam ya bi ke la la. Ha ha ha. A pa uga mati li sa hen ne shi mo lai ba re. Susu jen ha dota go chok di cha lai bi. Zong mi ra go pi san pa yi. Zong go dota chua ma long ne no? Nga bi lai de le ne bong li ba hi. En a ri ba pi lo le. Turu ga ba pi shi lo di lo lo ga ra le. Di mye yai jo ou tega ni pya toare lu dai ha. Nga gu alai titi ne buzo ba ta ya me. Niro ha, ima ten ru pi de. Nga ne mye ga pya ten toa pi me, nga gu a yi sa ya gao me me ti u. Ne sa ji a niu xiao la re. Di gili ma li tong ya ha a say te ni ja bi. Kam ya ba a say dui a tong pi lai ja le. Mui hao ne a say, pe gu ne a say, eri a say ne miu gu, jo si me lai de ka ma, bro ne a say pya la de se. Eri a say mi lo xe no, belu lu miu ma atem mi xe nai bu. A pwa u ka, mi tu gu ma chang yuan jem si ba bu. Ne sa ji a pwa u gu, a jen ka yu mi a chang, chu ta piu piang swa, piu su ya ma pi chang, a ke ka lai mi ba re. Di lo si ba re, jau du ha, di du au gu, a jia ma pi pu ke bu bao. Di ro, a ma ro ji gu, ba ta bu zo ya me le, jen o ro a ma ti bao. E, sa le a mai si ro mu ba, mao no jen. Di gili ma li dui gu a say bian pi bi ba, a ma ro gu ji zu bian sa ba me. A say ya tig bian chan a, lo le gu gu ne mi ya nai no. Sen cha shen me ro ji ga. En di di ne lo ni da. Su su ji ma, min si a dui a lo me, bu ben su yin ni mi ya pi te dui a pa ji a po si mi shi nai no. Di lo ne ve ne sa ji ga, a chu ta ni men ti de dui a ye chi gu se le bio ma sao ji ni lai ba ri. Turu ha, jau ya le yue sen jepo wen ni pse baare. Turu di dua lo ma pse bu. Turu ate bian shi la me so ye. Ama ro ji tong su tam ya jau lai biyo ma. A, jau lai liyo po song pia cha baare. Ma no ji, ka, ikuri ne mai shi a la. Jau ha, ne sha we ne sa ji gurai pse baare. Kao mi, di lo soy no, jau di gili ma li dui go a say bian pse bi me. Ke, ama ro ji, sa di biyo ma ju sa baaro. Oh, di ni hama say pi lo miya bu. Turu gu cha shim yo gu ya ao. Te to a ba. Cha shim yo gu ya ma. Jau sa ing ma. Turu gu a say pi bi me. Si wa pi si ri ka. Miu ma chan ing ke de. Turu ha cha shim yo yao de ti a te shim ma bla. Ne sa ji ga su yi gu ban swa ne mi lai da pi ba re. A gu lo se turu gu a say me te a a say ta bi de. Mi ro ji a pio bi ro tu ye bi ma. Mo go go a mu ya pi ya ni de. Su si ji gu ji lai ba re. Hei, tinge. Susu ji ga miro ji go jim ma khe tan tom pian na ne, dien bio ma ji lai ba re. Di da khana pian bi. Kamiya ma lom lo le. Bi zan soin bi zan. Ska shim ni ne hi. Apa uwa a te ji ye u min ni do le. Nye yue du miya ne ta cha. Pian le tuan ni ne le pian me. Susu se se amu ya ne, susu ji ye ka ka le yue sen na go pio yu lai ba re. Cha go pio yu lai de, han ba go ji ji a pian le. Ja ha, wa ye taing pinya shen tu pye chao ti ta la ba re. Su su jin ha, a pwa u go tdi me le den, su su sa chi ba re. A pwa wa tue le ven re ma sui ta re, sui jau ke le go pyo lai de. Jau po go le bi, pwe lai bi, a te ma, si dao nge tuku go tong cha lai ba re. Le ten lom khan shi re, a ni yao si dao tuku pyo ba re. A ri si dao le go, su su ji ten di ju lai de ta ne, a ni nge mya ti u lai ba re. Hai, lu nge. Nga bio na titi cha cha na thao san. A say luan ni de, di gali ma tau ye sha po ma. Di si mok di ga, pwai pi lai. Pwai pi lai ye, a say de da ye toan pla. To to cha si ne ting ye ba la. Sho, bien bien. Nga bio de lo da lo. A po o ga su su ji go si mok di che yu cha re, a say gu bai gali go, su su ji a pi lai de. De sa ji ga bio chu re mien na nes ga su ba re. Ji su di ma re a ma ro ji. Cha si bio gu yao ye. Turu go sa debi a say pi bi me. Say e didi jare ka cha ye. A gao bagri jai, bie bie la cha lai me. Ho, say e dao cha ma la.
จ้ามาดีสิกะเอ็มเปเตียนเช่นเนี่ยสิ่งดีกูจะยึดสิ่งเปลี่ยนใจอยู่มาเนี่ยซาจีสิ่งเปลี่ยนตัวเรื่องปัจจัยเนี่ยอุกาวขายอะไรดากูเมื่อจีก็ตื่นเมื่อตัวมาเลยสิ่งเปลี่ยนเนี่ยลิตูทงเสียใจไหมเราอยากได้กี่สาวเบลดีเสียเราเจ้าอยากใช้จีมาเมื่อจีรู้พอดีกูไหนมาเลยเมื่อจีเอสเองก็จะเชื่อมโยงมาสิเดล่ะจะเชื่อมโยงน่าเปลี่ยนแปลงนี่ให้แกโน่ตาหนีมาสิบาร์เลย อ๋อตาเน่สสอาปีอยู่กับเจ้าเบี้ยมาสกับเจ้าชายออกมาเพื่อไปเฮาแกไม่ใช่บ้าอามารอจีเจ้าก้าจิกลิมาตงกูอาก้าวไปกรีพี่เอาเจ้าเล่าปีเองเฮาแกไม่ใช่บ้าอามารอจีกูแท้ๆเด่นๆจีจูเบี้ยพี่บ้าไหมเจ้าต้องสุราริโกมาโนจิกะไม่พี่เชียงอ๋อสาวเหยียบปีไหนมาละเวลาเด้งอายุมาละเจ้าเดินไปทำยังอายุมาละใจอย่าอามาใช่บ้าเอ็นอาริจิคุมาไม่รู้จะเมาเฮาละ ถ้าเป็นลูกเจ้าพี่ป้ามารู้จีเอเส้นจ้าเชื่อมไปรู้จีฮะเนซาจีก็สู้ๆใส่ใส่ที่ไหลปีมาถ้าทะเลเนี่ยเต็มแต่ช่องโลสู้ไหลไปเลยไปรู้ถ้าทะเลเนี่ยไปรู้เต็มแต่ช่องเลยเนซาจีอาไม่ชินีบีไปรู้จีฮะสู้ๆจีเอยิ่งยุ่งก็ท้าวชนในแหลมที่ไหลปีน่ะพี่สู้ไหลตามเจ้าไปเลยตัวเตยตัวไก่สวยได้ยังสู้ๆจีก้าเนซาจีจงมา เจ้าเล่าเชียงกินแม่สอบเพ่ดีจีสวนในเว็บไม่ได้ยังไรปะเร่เพ่เนี่ยเลยมาโนจีตัวเตยตัวไก่เนี่ยได้ยังเจ้ากบีไหนบ้างล่ะตัวเจ้าอย่าเลยวิเศษเดียวไปปีรอตัวด่าฮาเลยเนซาจีสกาลูกส่งเอาสมสาวไม่รู้จีกับเจ้าตาสวัสดิ์กับเปล่าไรดีอโปสการีไม่จำเนี่ยเนซาจีตัวเตยตัวได้ยังเจ้าดูปีมาละไม่ปีอยู่ละเอร่าเว็บตีที่จะชาร์จซะ อามารู้จีก็อะไรด่ากูพาเจ้าลูเชนาเลยอะไรเช่าพูดแต่เนี่ยเช่าวัตถุดิบมีอาชีพนี่เดียวสายอยู่ชีวันดีไม่มีจีเลทก็ตัวเองเขาหนีกูตัวเองเขาหนีไกลสวยแค่ไหนถ้าจะไปรู้อายาวัตถุมาจะบุปผีไม่ใช่ไหนบ้างพอเวียพิสูจน์ใจยะเนซาจีเอ็มยังเขาจีจะพมาไม่เดียวต่อไปเลยอารมณ์แม่อ้อต่อปงจ้าไปเลย ชีวันดีเป็นยังไม่มีอะไรเท่าตัวเองเขาในไกลสวยแค่ระดับเขาบุล่ะเฮาเด้อามารอจีก็ดีด่าหาชีวันดีไม่มีเยอะตัวเองเขาในมาไกลสวยแค่ระดับเท่าแม้จะนี่อาเช่ที่ไหนมาเลยเป็นจำอยู่กูที่เศร้าดอมุเคเรชีวันดีเอกรีไม่มีจีมาเลยวิเศษดูรู้เขากู้เสกกู้ชีเด้อะไรสักกูอยากดูอาการสังทารเอตไม่เห็นดาวดีหาชีวันดีไม่มีจีเยอะเต็มใจเอามาไปชีด่า แต่ยังอุ้มแม่ลาบีเสด็จเจ้าเมโรจิกายาสุยอาท้าวชาอากูกาไขมาลาสวาบีเปียวสุนัยมารีเด็กอาจีฮาดีจียึดเจ้าสวานาท่านิวารีสุสุจีฮาอพ้าอูกุมยาสวาเยี่ยเตสวาเนกเกคันิวารีลุงเยเรนิตงเซลากรีกาเป้ามิวฮาสุปิลินสุเรตมัยเสียเตอูกาอาณาวัยนุเยคุบยุเชสุเปียวมาชิวันดีเมียจีเยตินใจดอกูทูพอกเข็บบามีอพ้าจีอาเจ้าเวอันเดกูเฮมบาบาเท่าทายในเปียวไลบารี